အဲမင်္ဂလာညချမ်းပါကျွန်တော်တို့မိတ်ဆွေများဆရာဆရာမများအားလုံးကျွန်တော်ဒီနေ့ညဟိုကျွန်တော်သင်တန်းသားတွေလည်းကျွန်တော်ဖိတ်ထားပါတယ်အဲကျွန်တော်တို့ရွှေအောင်လမြင်ဖွဲ့ရနေပြီးတော့စနေနေ့ည8နာရီတိုင်းအမြဲတမ်းကျွန်တော်တို့ဟိုဆောင်ရွက်ပေးနေတဲ့ဘုဒ္ဓတာမျှဝေခြင်းစီစဉ်ပေါ့နော်မျှဝေခြင်းစီစဉ်မှာကျွန်တော်တို့ဒီနေ့ကတော့ကျွန်တော်တို့ငွေငွေနဲ့ပတ်သက်တဲ့နော်ငွေငွေကုသရေးနဲ့ပတ်သက်တဲ့အကြောင်းဆရာကြီးဒေါက်တာအောင်ကျော်ကပြောမှဖြစ်ပါတယ်အဲကျွန်တော်ဆရာကြီးဒေါက်တာအောင်ကျော်ရဲ့ဒီ biography လေးကိုကျွန်တော်တို့ရွှေအောင်လမြင်ဖွဲ့ကဟိုဝန်ထမ်းလေးတူရနေပြီးတော့ကျွန်တော်ဆက်လက်ပြီးတော့ဆောင်ရွက်ပြီးပါလို့မြစ်တရခံပါတယ်ဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်ဆရာကြီးဆရာမကြီးများနဲ့ယနေ့ KSP knowledge sharing program မှာလာရောက်ပြီးအသိပညာမျိုးတူတာဆင်းနေပေးသူများအားလုံးကိုမင်္ဂလာပါလို့နှုတ်ခွန်းဆက်သက်ပါရဆက်သပါရစီရှင်ဒီနေ့ဆင်းနေတင်ပြမယ်ဆရာဆင်းနေတင်ပြပေးမယ်ဆရာဒေါက်တာဦးတော်ဤကိုဤအရှင်ကိုဖတ်ကြားပေးပါမယ်ရှင်ဆရာဒေါက်တာဦးတော်ဟာဆိုရင်1988ခုနှစ်စက်တင်ဘာလတွင်သိပ္ပံဝိမှုရေးနဲ့စေကုသရေးတက္ကသိုလ်ယခုဝိမှုရေးဆိုင်ရာစေတက္ကသိုလ်မှသိပ္ပံစေပညာဘွဲ့ BBS ကိုရရှိခဲ့ပါတယ်အဲဘွေးရတဲ့နှစ်မှာပဲဆရာကြီးအားဒီဇင်ဘာလပေါ့နော်အဲ့မှာမွေးမြူရေးနဲ့ကုသရေးဦးစီးဌာနကရင်ပြည်နယ်ဖားပုံမြို့နယ်မှာတရိတ်ဆန်စေကုဆရာဝန်ပုတ်ပြတ်ရာထူးပြင်စတင်ဝင်ရောက်ထမ်းဆောင်ခဲ့ပါတယ်။အာပြည်နယ်တိုင်းဒေသကြီးနဲ့ရုံးချုပ်တင်ရာထူးအစဉ်အဆက်ဖြင့်တာဝန်ထမ်းဆောင်ခဲ့ပြီး2009စက်တင်ဘာလတွင်စီမံခန့်ခွဲရေးဌာနခွဲညွန်တိုင်းမှုအဖြစ်ခန့်အပ်ခြင်းခံရပါတယ်။2013ခုနှစ်မေလမှာတော့မွေးမြူရေးဆိုင်ရာစေတက္ကသိုလ်ဒုတိယစေတက္ကသိုလ်သို့ဒုတိယပါမောက္ခချုပ်စီမံရာထူးဖြင့်ပြောင်းရွှေ့ပြီး2014ခုနှစ်စက်တင်ဘာလတွင်အနည်းစားယူခဲ့ပါတယ်။ဆရာကြီးသည်မြန်မာနိုင်ငံတရိတ်ဆန်စေကုဆရာဝန်များအသင်းမြန်မာ Veterinary Association MVA တွင်အလုပ်အမှုဆောင်ကော်မတီဝင်အဖြစ်2004ခုနှစ်မှ2012ခုနှစ်အထိ3နှစ်တဒန်း3ကြိမ်တာဝန်ထမ်းဆောင်ခဲ့ပါတယ်။မြန်မာနိုင်ငံသိဆန်ဆေးပညာကောင်စီမြန်မာဗက်တနရီကောင်စီ MVA တတိယအကြိမ်တဒန်းပစ္စမအကြိမ်တဒန်းနဲ့လက်ရှိစတမအကြိမ်တဒန်းတို့မှာတဒန်းတို့တွင်လည်းကောင်စီဝင်အဖြစ်နဲ့၄နှစ်တဒန်း3ကြိမ်တာဝန်ထမ်းဆောင်ခဲ့ပါတယ်ရှင်။ဒီနေ့ပရိဇီဝဆေးရင်တော်လာမှုကိုတစုတည်းသောကျန်းမာရေးချဉ်းကပ်မှုအရာဖြည့်ရှင်းခြင်းဆိုတဲ့ခေါင်းစဉ်နဲ့ဆင်းနေပေးမယ်ဆရာကြီးဒေါက်တာအုံးကျော်အားဆင်းနေပေးပါရင်ဖိတ်ခေါ်အပ်ပါတယ်ရှင်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါခင်ကျေးဇူးတင်ပါတယ်ကျွန်တော် screen လေးမြင်ရလားမသိဘူးခင်မားရဆရာမြင်ပါတယ်ဟုတ်ဟုတ်ကဲ့ပါဆရာဆရာရှိုးလိုက်ပါရှိုးလားဟုတ်ရပါတယ်เนาะဆရာဟုတ်ရပြီအားလုံးဆရာကြီးနဲ့တကွာကြည်ပြီးဖွဲ့သားအားလုံးတက်ရောက်တဲ့သူဆရာဆရာမများအားလုံးကျေးဇူးတင်ပါတယ်မင်္ဂလာညချမ်းပါအဲ့တော့ဆရာဆရာမဆောစောမိတ်ဆက်ပေးသွားသလိုပဲကျွန်တော်ကဟိုညသောအဖြစ်တော့အပင်လိုင်းနဲ့ပဲလာခဲ့တဲ့လူများတယ်ဆရာကြီးဗမကဒေါက်တာတင်ငွေကကျွန်တော်တကအဒီဒီဆွေးနွေးပွဲလေးကိုပါဝင်ပေးဖို့ဖိတ်ကြားတော့ဖိတ်ကြားတော့ကျွန်တော်ပြောတယ်ဆရာကြီးကျွန်တော်အဲ့လောက်တော့ဖြစ်ဘူးထင်တယ်ကျွန်တော်ကပညာရက်တွေသိမသိဘူးဆိုကျွန်တော်အမေကိုသွားကြလာဆိုတော့ဆရာကတော့အားပေးပါတယ်ခင်ဗျာတွေ့ကြုံရှိပါတယ်ဗျာတဲ့ပြောလို့ပါတယ်အဲ့တော့ကျွန်တော်ကတက်ကိုရောက်တော့ဆရာကြီးရပါမောက်ခချုပ်ပါနောက်ကဆရာကြီးညင်းသာသွားတော့ကျွန်တော်ကဒေါက်တာမမဝင်းရပါမောက်ခချုပ်ပါကျွန်တော်ကတက်ကိုမှာတနစ်ကျော်လေးနေပြီးမှပါမောက်ခချုပ်20ကျော်ခဲ့ပါတယ်အဲ့တော့ဆက်ပြီးတက်ကိုမှာလည်းဆရာကြီးဒေါက်တာမျိုးကျွဲလို့ဆိုင်ဒေါက်တာတင်ထွတ်တို့နားလေးတွေ့ကြရပါသေးတယ်။အဲ့တော့ဒါနောက်ဆုံးအင်းသားကြီးမြူခင်မှာတက်သူရောက်တဲ့ကိုယ်အမိတက်သူပြန်ရောက်တာလဲဝမ်းသာစရာတစ်ခုပေါ့နော်။အဲ့တော့ကျွန်တော်ဗားလေးတစ်ခုတတိထားမိသေးတယ်ဆိုတော့ကျွန်တော် PowerPoint share လိုက်တော့ဆရာကြီးဒေါက်တာမြို့ကျဲစီကို share တော့ file တစ်ပိုင်းပဲ။ဆရာကြီးတင်လိုက်တာ file သုံးပိုင်းဖြစ်နေရော။အာကျွန်တော် share တာများမားတဲ့ဖိုင်တွေများပါသွားတယ်ဒီမှာတကယ်ကိုကျွန်တော်တို့မသိသေးတဲ့ဖိုင်တစ်ဖိုင်တော့ပါသေးတယ်ပရမတ်တစ်ခုကကျွန်တော်တို့ FAO ရဲ့ Chief Veterinary Officer ပေါ့နော် Chief Veterinary Officer 2019ခုနှစ်မှာသူတင်ပြထားတဲ့သူ့ရဲ့ presentation လေးတစ်ခု
AMR 1 approach ဘယ်လိုသွားမလဲဆိုတော့ကျွန်တော်တို့ပတ်ဘူးဆရာအားလေးဆရာဖွေပြီးတင်ထားတာတွေ့တယ်နောက်တစ်ခုကတော့ blue issue ကနေပြီးတော့ regional director Europa regional director 2014ခုနှစ်မှာတင်ထားတဲ့ blue issue ရဲ့ global ဟောပေါ့နော် global သူရဲ့ global strategy ပေါ့နော် AMR နဲ့ပတ်သက်တဲ့ global strategy တင်ထားတာတွေ့တယ်အဲ့တော့ကျွန်တော်ဗာဒိထားမိလိုက်လဲဆိုတော့ခုအချိန်နေပေါ့ခုအချိန်နေမှာလိုချင်တဲ့ရှာလိုက်ကျွန်တော်တော့မသိဘူးဆရာကြီးတွေ့အောင်ရှာနိုင်တယ်တွေ့တော့လေကျော်လဲတော့ဘာသေးတယ်ဆိုရင်ကျွန်တော်စီကိုဆက်တယ်လို့လည်းရပါတယ်ကျွန်တော်ရှိသလောက်ထပ် share ပေးပါအဲ့တော့ကျွန်တော်ဒီနေ့ဆွေးနွေးမယ့်အကြောင်းအရာကတော့အဓိကအကြောင်းအရာကြီး၃ခုရှိပါတယ်ပထမအချက်ကတော့ပဋိစီဝါစီရှင်ဘာချင်း Antimicrobial resistant အတူကောက်ကတော့အားလုံးက AMR လို့ပဲသုံးကြပါတယ်ဒုတိယခေါင်းစဉ်တစ်ခုကတော့တစ်ခုပြီးသောကျန်းမာရေးတစ်စုပြီးသောကျန်းမာရေး One Health ဒီဥစ္စာလဲကျွန်တော်တို့2008ခုနှစ် 2010 ပတ်ဝန်းကျင်မှာဒီစကားလုံးလေးက One World One Health ဆိုပြီးတော့ပေါ်လာတဲ့စကားလုံးလေးပေါ့အဲဒီတော့ကျွန်တော်တို့ဆောင်းပါးဆောင်ရေးပူးသေးတယ်ဒါပေမဲ့မထည့်ဖြစ်ပါဘူးတစ်ခုပြီးသောကဘာတစ်ခုပြီးသောကျန်းမာရေးဆိုဒါပေမဲ့ဒီနေ့ဒီစလုံးဒီသုံးလုံးပဲမှာသုံးလုံးကြာတယ်တိတ်လည်းမတွေ့ဘူးအဲဒါနဲ့မင်္ဂလာဆောင်တစ်ခုမှာကျွန်တော်တို့ဆရာဒေါက်တာမမွန်ဆန်နဲ့တွေ့တော့ဆရာဒီစလုံးလေးကိုဘလို့ပြန်ရများစီလျော်မလဲဆရာကြံပေးပါဦးဆရာဦးမမွန်ဆန်ကတခါတည်းတမ်းပြောလိုက်တယ်အုံးကျော်တခုတည်းသောကဘာဒဇူတည်းသောကျမ်းပါကြီးပေါ့ကွာလေမင်းတို့ကဒဇူတဲဝိုင်းလုံးမှာရမှာဆိုအဲ့တော့တခုတည်းသောကဘာဒဇူတည်းသောကျမ်းပါကြီးဆိုပြီးတော့ဆရာဦးမမွန်ဆန်ကျွန်တော်ကိုတခါတည်းပြောလိုက်တယ်အဲ့ဒါနဲ့ကျွန်တော်လည်းမှာတချို့ကလည်းဒဇူဒဇီတည်းသောကျမ်းပါကြီးလို့ပြောတယ်တချို့ကလည်းဒဇူတည်းသောကျမ်းပါကြီးလို့ပြောတယ်ရောနောက်တစ်ခုကကျွန်တော်ကြောင်းဆွေးနွေးမယ့်နောက်အကြောင်းအရာတစ်ခုကတော့ဒုစရီသောကျမ်းမာရေးချဉ်းကပ်မှုကြောင့်ပရိစီဝါစီယဉ်မာမှုဖြည့်ချင်းတဲ့အကြောင်းကိုပြောချင်ပါတယ်။အဲ့ဒါအဲ့ဒီအကြောင်းလေးကိုတင်ပြတဲ့အခါမှာတော့သူတို့ဘာတွေလုပ်နေကြသလဲ။သူတို့ဆိုတာနိုင်ငံတကာမှာပေါ့နော်။ကမ္ဘာကြီးမှာဘာတွေလုပ်နေကြလဲ။ကျွန်တော်တို့ဘာတွေလုပ်နေကြလဲ။ကျွန်တော်တို့ဆိုတာကျွန်တော်ဗမာနိုင်ငံပေါ့။ဒါလည်းကျွန်တော်လည်းလမ်းမြည်သလောက်ကျွန်တော်လည်းလမ်းမြည်သလောက်လေ့လာရတာလေးကို share လုပ်တဲ့သဘောပါပဲ။အဲ့လိုလုပ်တဲ့အခါမှာသင်တို့ရဲ့အကူအညီကိုတယောက်တည်းလူအားလုံးဗမာနိုင်ငံသားအားလုံးရဲ့အကူအညီလည်းလိုအပ်ပါတယ်ဆိုတာလေးကိုတင်ပြခြင်းပါအဲ့တော့ညာဘက်မှာကျွန်တော် low issue ရဲ့ကျန်းမာရေးဝန်ကြီးဌာနကထုတ်ထားတဲ့ poster လေးကိုကျွန်တော်ထည့်ထားပါတယ်အဲ့ဒီမှာသူကတော့တဲနိုင်လေးနဲ့ပြထားတယ်2050ဆိုသူဆိုလိုချင်တဲ့ပေးချင်တဲ့ message ကတော့ပဋိဇီဝစီရင်ပါမှုကြောင့်မလို့နှစ်စဉ်လူတန်းပေါင်း8သိန်းကျော်တည်ဆုံးနေပြီတော့2050ခုနှစ်မှာစုစုပေါင်း10သန်းအထိတည်ဆုံးနိုင်ပါသည်ဆိုသူပြောထားပါတယ်။အောက်မှာ AMR ရဲ့ definition လို့လည်းသူဖွင့်ထားပါတယ်။ပရိစီဝါစီယဉ်ပါခြင်းဆိုဒီမှာပရိစီဝါစီများကိုဘက်တီးရီးယားများကခန္ဓာရည်ရှိလာခြင်းဖြစ်ပြီးကုသရောဂါများကိုကုသနိုင်စွာညှော့နယ်လာခြင်းဖြစ်သည်။ပရိစီဝါစီများကိုအစွမ်းထက်စင်အတွက်အထူးကယူဆိုင်ပုံစံရလိုအပ်ပါသည်ဆိုရသူကီးမေးပေးထားပါအဲ့တော့ကျွန်တော်ဒီပရိစီဝါဇေရှင်ပိုင်းရဲ့ပတ်သက်တဲ့အဓိကကြတဲ့အချက်လေးလေးကိုကျွန်တော်ဆက်လက်တင်ပြပါမယ်ပထမဆုံးအချက်ကတော့2019ခုနှစ်ထဲမှာပဲတနေ့ထဲမှာပဲတရိတ်ဆန်ဒီမှာပရိစီဝါဇေတန်9,300ကျော်သုံးဆွဲခဲ့ပါတယ်2019တနှစ်ထဲမှာထရိတ်ဆန်ဒီမှာပရိစီဝါစီတန်9,300ကျော်သုံးခဲ့ပါတယ်အဲ့တော့ race for food animal race for food ကျွန်တော်တို့လူတွေစားဖို့မွေးထားတဲ့ထရိတ်ဆန်ဒီထဲမှာဆိုရင်တစ်ကမ္ဘာလုံးမှာရောင်းနေတဲ့ရောင်းချနေတဲ့ထုတ်လုပ်ရောင်းချနေတဲ့ပရိစီဝါစီတွေရဲ့83ရာခိုင်နှုန်းကျွန်တော်တို့ထရိတ်ဆန်မွေးမြူရေးထရိတ်ဆန်တွေသုံးခဲ့ပါနောက်တစ်ခုကကျွန်တော်တို့ထရိတ်ဆန်တွေမှာအများသောအားဖြင့်အသုံးပြုနေတဲ့ပဋိဇီဝဇေတွေရဲ့86ရာခိုင်နှုန်းကလူတွေအတွက်လည်းအရေးကြီးတဲ့အရေးပါတဲ့ပဋိဇီဝဇေဖြစ်ပါတယ်။နောက်တစ်ခုကထရိတ်ဆန်တွေကိုကျွန်တော်တို့တိုက်တွေးထိုးနှံလိုက်တဲ့ပဋိဇီဝဇေရဲ့80ရာခိုင်နှုန်းကဘာမှအ
ခန္ဓာကအသုံးပြုမှုခြေဖြတ်မှုမရှိဘဲနဲ့ non metabolize ပေါ့နော်မရှိဘဲနဲ့ဒီတိုင်းပဲဆွန့်ထုတ်လိုက်တယ်လို့သူတို့တွေးထားပါတယ်အဲ့တော့ကျွန်တော်တို့အများကြီးတိုက်ပြင်မယ်လို့ရှစ်ဆရာကြီးတို့ဒီတိုင်းထုတ်ပြစ်နေတယ်ဆွန့်ထုတ်လိုက်တယ်ဘာမှမလုပ်ပဲမသုံးပဲဆွန့်ထုတ်လိုက်တယ်ဆိုတဲ့သဘောကိုသူတင်ပြထားပါတယ်နောက်တစ်ခုမှာတော့အောက်က treatment ရဲ့ debt ရဲ့အောက်က10 million 100 trillion ဆိုတာလေးကျွန်တော်ဖော်ပြထားပါတယ်အဲ့တော့ပဋိစီဝါဒီယဉ်ပါမှု AMR ပေါ့နော် AMR ကအေမာဖြစ်လာတဲ့အခါမှာပရိစ္ဆဝါစီရင်ပါလာတဲ့အခါမှာကုသယောဂါကြီးကိုကုသတဲ့အခါမှာပရိစ္ဆဝါစီရဲ့အကျိုးသက်ရောက်မှုထိရောက်မှုကိုကြော်ပါစီပါတယ်။ဒါပရိစ္ဆဝါစီရင်ပါခြင်းနောက်ပိုင်းတည်းတဲ့နည်းနည်းလေးသိစိတ်ပြီးတော့ကျွန်တော်ပြောပါမယ်။အဲတော့2019ခုနှစ်မှာလူပေါင်း1.27 million 1.27 million ပရိစ္ဆဝါစီရင်ပါမှုကြောင့်သေဆုံးနေပါတယ်။နောက်တစ်ခါဆိုတော့ကျွန်တော်ပြခဲ့တဲ့ပထမဆုံးပြပေးခဲ့တဲ့ပိုစတာလေးလိုပါပဲ2050ခုနှစ်ရောက်ကမှာတစ်နှစ်ကိုလူ10သန်းတိတိအောင်ဒီပဋိဇီဝလေးရင်မမှုကြောင့်သေဆုံးနိုင်တယ်လို့ခန့်မှန်းနေကြပါနောက်တစ်ခုကတော့ပဋိဇီဝလေးရင်မမှုပြဿနာကြောင့်မို့လို့တစ်နှစ်မှာ US ဒေါ်လာ100 trillion 100 trillion ဆိုတန်တပေါင်းပေါ့နော်စီးပွားရေးကထိခိုက်ဆုံးရှုံးနေနိုင်ပါတယ်လို့ key factor လေးတွေဖော်ပြထားပါတယ်ဒါလည်းကျွန်တော် website တွေကစုဆောင်းထားတဲ့ data လေးတွေပါနောက်တစ်ခုเนาะနောက်တစ်ချက်ကတော့ကျွန်တော်တို့မွေးမြူရေးတိရစ္ဆာန်တွေမှာပဋိဇီဝဈေးတွေကိုဘယ်လိုသုံးနေသလဲဆိုတော့ဒီမှာဟို column လေး၄ခုတွေ့ပါတယ်တွေ့ပါလိမ့်မယ် ပထမ column 3ခုကတော့ treat control prevent အဲ့ဒီ3ခုကတော့ therapeutic use ဆိုတာဆေးဝါးကုသတဲ့အနေနဲ့ပေးတဲ့အသုံးပြုတဲ့နည်းဖြစ်အဲ့တော့စီဗာကုတာဘုန်းကြီးကတော့ဘုန်းကြီးရဲ့မှာ treat hydration ဒကောင်တွေကိုပဲကုတာပါဒါတွေကများသောတော့အကောင်ကြီးပေါ့နွားတို့သူစီတို့ဘီစာအကောင်ကြီးမှာတော့အကောင်ကြီးတို့တို့တော့အလုံးကိုစေကုသတော့ပါတယ်နည်းနည်းမပြန့်သွားတယ်ဆိုတော့မပြန့်သွားပြိဿန်ကြီးကတော့နေကောင်းနေတယ်ဒါပေမဲ့ပါဝန်ကျင်မှာရောဂါဖြစ်နိုင်တဲ့အလားအလာချင်းဒီတူတူပြီးတာဥပမာဆိုပါတော့เนาะကျွန်တော်တို့ပါဝန်ကျင်ရာသီဥတွေတအားမိုးရွာနေတဲ့တအားတအားပဲစာရီတအားများနေတဲ့နောက်တစ်ခုကျွန်တော်တို့ညာဘက်ဆုံဆုံးက column တော့ growth ပေါ့နော် growth growth promotion ကြီးထွားမှုထုတ်လုပ်မှုကောင်းအောင်ပေးတာဖြစ်ပါထုတ်လုပ်မှုဆိုတာကျေးဥထုတ်လုပ်မှုလို့နောက်တို့ထုတ်လုပ်မှုလို့နော်ကြီးထွားမှုလို့ဆိုတာတားတက်ဖို့စသည်ဖြင့်ဒါကိုပြောတာသူကဘာလို့လုပ်ပေးတာလဲဆိုတော့ကိုရအောင်လို့ကောင်းတဲ့ဘက်တီးရီးယားတွေနဲ့လိုပရိစုဝါဒီပမာဏလေးအစာထဲမှာထည့်ကြည့်စာထည့်ကြည့်ရပြီးစောစောပြောတယ်ကောင်းတဲ့ဘက်ကိုပို့ပို့ထွက်နိုင်တယ်အစာအာဟာရပို့ပို့ကောင်းမယ်ဒါကြောင့်မလို့ကိုလုံးကိုထွက်လာမယ်အသားတို့လုံးကိုကောင်းလာမယ်ဒီလိုသုံးတာလည်းရှိပါတယ် group promotion ပေါ့အဲ့တော့အခုလက်ရှိမှာတော့တချို့ဥရောပနိုင်ငံတွေမှာ group promotion အတွက်ပေါ့နော်ကြီးထွားမှုထုတ်လုပ်မှုကောင်းအောင်အတွက်ပဋိစီဝါစီသုံးတော်လုံးဝခွင့်ပြုတော့လုံးဝခွင့်ပြုတော့နောက်တစ်ချက်ကတော့ဒါစောစောလည်းကျွန်တော်ပြောခဲ့ကြပါဒီမှာပါပါတယ်2050ခုနှစ်မှာလူပေါင်း10သန်းလောက်ပဋိစီဝါစီရင်မမှုကြောင့်ဆုံးရှုံးနိုင်တယ်လို့အထက်အလေကောင်ကအဝိုင်းလေးထဲမှာကျွန်တော်အညီကွက်လေးဝိုင်းပြတာ
老老些啊，说，真的够可能等于老多送兄弟就交完了，喏，那他拿些公立教育，谁当老送兄弟来路交完了，哎，爸妈那把老嘞是说奥嘛，1% every 3 seconds，3 seconds 来嘛，都得要得送咩，你他去办，3 seconds 是吧？对，你都哎，都得要，哎，路你他去多少万嘞？第一代。General, if not tackled, raising AMR could have a disadvantageous impact. The time may have general to go TDA job in San Pishimu, Blue I change your don and Elu. Come money job. Our general Gonsin, Paramazon Gonsi Peter, but he was in Shimbaji and Jangu, Paramazon Satin Java. Our the Churi Lay English Luita, the Churi Lebamaluli Yitawa. အဲ့တော့ microorganism ဒါကတော့ကျွန်တော်တို့အများအားဖြင့်ပฏิစီဝပိုမွားများလို့ဘာသာပြန်ကြပါတယ်အဲ့တော့ microorganism ကပฏิစီဝပိုမွားတွေကအနုစီဝပိုမွားတွေကနေရာတိုင်းမှာရှိနေပါတယ်သူကအဲ့ထဲမှာပฏิစီဝအနုပိုမွားတွေမှာဘက်တီးရီးယားအဲပေါင်ဘက်တီးရီးယားပိုမွားတွေကလူလည်းအကျိုးလည်းမပြုဘူးအကျိုးလည်းမရုပ်ပါဘူးတချို့ဘက်တီးရီးယားပိုမွားတွေကတော့အကျိုးမဲ့စီပါတယ်ဟုတ်ကဲ့ဖြစ်စီပါတယ်အဲ့တော့လူတွေပြင်မကထရိတ်ဆန်ရောအပင်ရောပေါ့ယောဂါဖြစ်စီပါတယ်ဒါအမှုစီဝါပိုမွားလို့ခေါ်ပါတယ်အဲ့တော့ဒီ2010ခုနှစ်နောက်ပိုင်းမှာတော့ micro organism ဆိုတဲ့အသုံးအနှုန်းကိုအရင်တော့ဘက်တီးရီးယားလို့ပဲသူတို့ခဲ့ပါတယ်။နောက်ပိုင်းကျတော့2010ခုနောက်ပိုင်းမှာဘက်တီးရီးယားမိုက်ခရိုအော်ဂနီဇင်ကိုဘက်တီးရီးယားကိုဗိုင်းရပ်စ်ကိုဖန်ကတ်စ်ကိုပရိုတိုဇောပါရာဆိုက်ကိုဘက်တီးရီးယားပိုမောဗိုင်းရပ်စ်ပိုမောမှုရောကပ်ပါးတွေရောပါဝင်သူတို့သတ်မှတ်ပါ။အဲ့တော့ဒီအလဲကောင်းကကျွန်တော်ပြထားတဲ့၄ရောင်အဖြူ၄ရောင်ကွက်လေးမှာတွေ့ပါလိမ့်မယ်။ Antimicrobial with care. Antimicrobial or antibiotics. Bacteria would that is city. Antiviral virus would that is city. Antifungal, mori would that is city. Antiparasiticide, antiparasite, cited, capari, a dream machine, capari, a pin machine, capari, name in a sea, daribu, antimicrobial, no pema, don't have one. Our antimicrobial, but is you are say, but is you are saying you are that kill or stop microorganism from growing microorganism ni chi thwa mu ko yat tan si de microorganism ko tat pin nai ne nain nai nai ne a ra ho but is you are saying lo tu lo pwin so tha ba now tatya column a ro but is you are saying yin ba chin ba antimicrobial resistant AMR lo be naw ba mo thau ma le a ro AMR ကြတော့ဗာလဲဆိုတော့အနုဇီဝပိုးမွားတွေစောစောပြောခဲ့တယ်အနုဇီဝပိုးမွားတွေအရင်တုန်းကဒီဆောင်းရည်မရှိပေမဲ့အခုကြတော့ဆေးတွေရှိနေပေမဲ့သူတို့ဆက်လက်ရှင်သန်ပွားများနေနိုင်တောင်ပရိဇီဝစီရင်ပါခြင်းလို့ခေါ်ပါတယ်ဗမာလိုကျွန်တော်တို့လွယ်လွယ်လေးပြောရမယ်ဆိုတော့ဆေးရှိနေပေမဲ့သူတို့မသေးပဲနဲ့အသက်ရှင်နေတယ်ဆွေးနေတယ်ဆေးရင်ပါနေတယ်ဒါကိုပရိစီဝါစီရင်ပါခြင်းလို့ခေါ်ပါတယ်အဲ့ဒီပြဿနာကလူတွေနဲ့ဒရိတ်ဆန်တွေရဲ့အန္တရာယ်အတွက်ကိုနော်အန္တရာယ်ချိန်ချောက်မှုတစ်ခုနော် serious threat ပေါ့နော်အင်မတန်အရေးကြီးတဲ့ချိန်ချောက်မှုတစ်ခုဖြစ်လာပါအဲ့တော့ဒီမှာကြောင်းလေးနည်းနည်းရှင်းပြခြင်းဖြစ်ပါအခုဒီမှာလဲ AMR ဆိုတဲ့ definition လေးကိုနည်းနည်းလေးပြန်ဖွင့်ထားပါတယ်။ပฏิဇီဝဇေးများကိုအနုဇီဝပိုးများကပိုးမွားများကခန္ဓာရည်ရှိလာသဖြင့်ဆေးမတိုးတော့ခြင်း။ယောဂါကိုကုသနိုင်စွာညော့နယ်လာခြင်းဖြစ်သည်။ယင်းသည်သဘာဝဖြစ်စဉ်တရားဖြစ်ပြီးတော့အသက်ကိုကယ်တင်နေတဲ့ဆေးတွေကိုအလွန်ကျွံသုံးခြင်း။အလွန်ကျွံသုံးဆွဲခြင်းမမှန်မှန်ကန်ကန်မသုံးဆွဲခြင်းဟိုကြောင့်ပ
ပရိဇီဝစီဖြစ်စဉ်ကိုပိုများမစေပါနဲ့။အောက်မှာကျွန်တော်ရေးထားအလွန်အကျွံသုံးစွဲခြင်းနှင့်မှန်မှန်ကန်ကန်မသုံးစွဲခြင်းဆိုတာ over and misuse of these life saving ကျွန်တော်တို့အသက်ကယ်ဆေးတွေကိုပိုသုံးလိုက်တယ်မှန်မှန်ကန်ကန်မသုံးဒါကြောင့်လွတ်ခြင်းဆေးရမှာမဟုတ်ပိုများစေပါနဲ့။အဲ့တော့ဒီဘက်ကညာဘက်ကဘယ်ဘက်အဆုံဆုံးကဆေးပုံလေးနဲ့နေရာမှာလည်းတွေ့ပါလိမ့်မယ်။ The misuse misuse ဆိုတာပရိစီဝါဇီကိုစနစ်တကျမှန်မှန်ကန်ကန်မသုံးတာ။ဒါလေးကိုသူဖွင့်ပြထားတယ်။ wrong dose ဆေးချိန်စာမမှန်တာ။ or duration ဆေးသုံးပြရမယ့်ကာလမမှန်တာ။ဆေးချိန်စာဆိုတာဆရာဦးလွယ်ပြောရင်ဆရာဝမနဲ့တစ်လုံးနေ့လင်းတစ်လုံးညတစ်လုံးဒီ3ချိန်တောက်ဆိုတဲ့အခါမှာကျွန်တော်တို့ကတခါလေအလုံများလို့ဖြစ်ဖြစ်နှလုံးနဲ့တောက်မြင့်လာတော့နော်နောက်တစ်ခါဈေးရဆက်တိုက်တောက်ပါဆိုတော့နည်းနည်းနေကောင်းသွားတော့3ရက်နေနေလို့ဖြတ်သွားတာမျိုးလို့အဲဒါမျိုးတွေကိုဈေးချိန်စာ misuse ပေါ့နော်အမှန်ကန်ကန်မသုံးစွဲဘူးလို့ခေါ်လို့ရပါတယ် can lead to antimicrobial resistance နောက်ဒီညာဘက်စုံစုံကဒါကတော့နည်းနည်းလေးအရေးကြီးလာဒီပုံလေးကိုကြည့်လိုက်မယ်ဆိုရင်ဒီမှာဆေးတွေတွေ့လိမ့်မယ်ဆေးတွေတွေ့လိမ့်မယ်ဒီမှာယောဂပိုးလေးတွေ့ပါလိမ့်မယ်ယောဂပိုးနဲ့ဆေးကြောင်းမှာအနီလိုက်နဲ့ဖြစ်လာတာတွေ့လိမ့်မယ်ဒါကယောဂပိုးခန္ဓာရင်ရှိသွားပြီးတော့အထဲမှာရှိတဲ့သူ့ရဲ့ gene လို့ခေါ်မှာပေါ့နော်သူ့ရဲ့မျိုးဗီဇမှာလည်းဒီဆေးဝါးကိုခန္ဓာရင်ရှိတဲ့မျိုးဗီဇလေးလူရသွားတယ်အဲ့တော့ဆေးတစ်ခုပေးလိုက်တဲ့ခါမှာတချို့ယောဂပိုးတွေတည်တည်သွားတယ်တချို့ယောဂပိုးတွေတည်သွားတယ်တချို့ယောဂပိုးတွေကမသိဘူးနဲ့ပါပါကြံခဲ့အဲ့ကြံခဲ့တဲ့ကောင်တွေကထပ်ပွားတာကြံခဲ့တဲ့ကောင်တွေကမသိလို့ကြံခဲ့တဲ့ကောင်တွေကထပ်ပွားတယ်ခုညာဘက်ကိုတွေ့မယ်ဆိုရင်သူထပ်ပွားတဲ့အပြင်ကိုသူ့ထဲမှာရှိနေတဲ့ gene ပေါ့နော် resistant gene antimicrobial resistant gene တွေတခြား microorganism တွေဖြန့်ထုတ်ပေးလိုက်တာအဲ့ဒါနည်းနည်းအရေးကြီးလာသူ့ဟာသူတကောင်တည်းဖြစ်တယ်ဖြစ်ပြီးတော့သူ့ဟာသူတကောင်ပဲပွားတယ်အဲ့ပွားတဲ့အပြင်ကိုသူ့ထဲမှာရှိနေတဲ့ gene တွေကိုတခြား microorganism တွေကိုလည်းဖြန့်ထုတ်ပေးလိုက်တယ်အဲ့လိုဖြန့်ထုတ်ပေးလိုက်တဲ့ဂျင်းရသွားတဲ့လူစီပွားပိုးမွားတွေကလည်းဒီဆေးကိုလည်းပြောရင်ပန်နက်ဆလင်ပေါ့နော်ဒီပန်နက်ဆလင်ကိုဆိုပါတော့နော်ဥပမာပန်နက်ဆလင်ကိုဒီကောင်တွေကလည်းခံနိုင်ရှိသွားပြီးမတိုးတော့ဘူးဒါနည်းနည်းကြောက်เสียပိုကောင်းတယ်နောက်တစ်ဆင့်ဒီဆေးရင်ပါနေတဲ့အမှုစီပွားပိုးမွားတွေဟာအစာကွင်းဆက်တစ်ချောင်းကျွန်တော်တို့ value chain ပေါ့နော် value chain ကျွန်တော်တို့ value chain ဆိုရင်ဥပမာဆိုပါတော့ကြက်ချံနေပြီးတော့စားတောက်ဆန်ရောက်တဲ့အထိကြက်ချံနေစပွဲပေါ်ရောက်တဲ့အထိအဲ့ဒါ value အစာကွင်းဆက် value chain တစ်ချောင်းမှာသွားနိုင်တယ်အဲ့ဆေးရင်မှာ bacteria တွေက value chain တစ်ချောင်းကနေသွားနိုင်တယ်ပတ်ဝန်းကျင်ရတဲ့ဆင်ပြန့်နိုင်နိုင်ပြီးအခြားလက်ခံတွေလက်ခံကောင်တွေကူးဆက်နိုင်မှာတို့လက်ခံအကောင်အသစ်ကိုကူးဆက်သုံးဖို့ယောဂဖြစ်စလို့လူစည်းဝါပိုးများကိုလည်းသူပရိဇီဝဇီးကနှိမ်နှင်းဆိုင်စွာမရှိတော့ပါဒါ FAO ကထုတ်တဲ့ poster လေးကိုကျွန်တော်ယူထားတာဖြစ်ပါတယ်အဲ့တော့ဒီပုံလေးမှာကြည့်မယ်ဆိုရင်ညာဘက်ဆုံးမှာလူရှိတယ်လူကဘာကိုစားလဲဆိုတော့ဒီမှာနွားလေးတောင်ပြထားတယ်နွားကိုယ်ထဲမှာပရိဇီဝဇီးကိုယဉ်မာနေတဲ့ပိုးမွားရှိနေပြီအဲ့တော့နွားကိုယ်ကထွက်လာတဲ့နွားနို့တွေရှိကောင်းကြည့်မယ်နွားကိုယ်ကထွက်လာတဲ့အသားတွေရှိကောင်းကြည့်မယ်အဲ့လိုပဲကြက်ဆွေကြက်ဥရှိမယ်ကြက်သားရှိမယ်ဒီရေထဲမှာဒီယောဂပိုးတွေပြန့်နှံ့သွားတဲ့မြေကြီးတွေရှိမယ်ရေထဲကိုပြန့်သွားမယ်ရေထဲမှာလည်းငါးတွေနဲ့ထွေ့ထွေ့နိုင်တယ်ပတ်ဝန်းကျင်ကိုလည်းရောက်သွားနိုင်တယ်ဒီယောဂပိုးမွားကိုပရိဇီဝဇီးကိုခံနိုင်ရှိနေတဲ့လူဇီဝပိုးမွားတွေဟာအကုန်လုံးရေထဲကိုမြေကြီးထဲကိုပတ်ဝန်းကျင်ကိုပြန့်နှံ့သွားနိုင်တယ်သူကထွက်လာတဲ့ထွက်ကုန်ပစ္စည်းတွေအသားတွေဥတွေငါးတွေနှုတ်တွေဒါတွေမှာလည်းပြန့်နှံ့သွားနိုင်တယ်အဲ့ဒါတွေကတစဉ်လူအားစားမိလူစီကိုရောက်သွားပါလိမ့်မယ်လူထဲမှာလည်းဒီပฏิစီဝါစီကိုယဉ်ပါနေတဲ့ပိုးမွားတွေဟာရောက်ရှိသွားပါလိမ့်မယ်လူကလည်းပြန်ပြီးတော့ဆွန့်ထုတ်ပါလိမ့်မယ်အဲ့လိုပဲလူကလည်းခြံဝသွားရင်းနဲ့မွေးမြူခြံဝသွားရင်းနဲ့မွေးမြူခြံနေယောဂပိုးမွားတွေပฏิစီဝါစီကိုခံနိုင်တဲ့ယောဂပိုးမွားတွေပါလာနိုင်သလိုပဲလူစီကိုလည်းပြန်ပါသွားနိုင်ပါလေလူကလည်းပြန်ပြီးတော့သူ့ကိုပို့နိုင်ပါလေဒီဟာတွေကဖြည်းဖြည်းအရေးကြီးလာတဲ့အနေအထားလေးဖြစ်လာပါအဲ့တော့ကျွန်တော်ရဲ့ဒုတိယကောင်းစဉ်တစ်ခုဖြစ်တဲ့တစုတည်းသောကျန်းမာရေး One Health ဆိုတာလေးရဲ့ definition လေးကိုကျွန်တော်
င်ပြချင်ပါတယ်အင်္ဂလိပ်လိုရေးထားတာတော့ပုံမှန်ဖော်ပြထားသလိုပဲ one health is an integrated unifying approach that aims to sustainably balance and optimize the health of people animals and ecosystem ဒီဘက်ညာဘက်မှာကျွန်တော်လည်းပုံလေးနဲ့ပြထားပါတယ် one health triad သူစုရီတော့ကျမရဲ့၃ချောင်းတော့၃ချောင်းတော့ရေးကြည့်တဲ့၃ချောင်းတော့ healthy peopleHealthy environment, healthy animal, ဒီသုံးခုလုံးကဆက်စပ်နေတယ်เนาะလူတိစံဂေဟစနစ်တွေအကျမကြီးကိုရေရှည်တည်ထောင်အောင်လုပ်ဖို့လည်းလိုတယ်။ဟန်ချင်းညီဖို့လည်းလိုတယ်။လူအတွက်ကြီးပဲလည်းမစဉ်းစားပါနဲ့။တိစံကြီးပဲလည်းမစဉ်းစားပါနဲ့။ပတ်ဝန်းကျင်ကြီးပဲလည်းမစဉ်းစားပါနဲ့။အဲ့သုံးခုလုံးဟန်ချင်းညီညီရေရှည်တည်ထောင်ပြီးပုံမှန်ကောင်းမွန်အောင်လုပ်ဆောင်ရန်ရည်ရထားတယ်ပေါင်းစည်းညီညွတ်တော်ချဉ်းကပ်မှုဖြစ်တယ် unifying approach integrated unifying approach အလွယ်ဆုံးပြောအလွယ်ဆုံးဟိုရှင်းအောင်ရှင်းရှင်းလေးပြောရမယ်ဆိုတော့လူလည်းကြားမှာမယ်တိရစ္ဆာန်လည်းကြားမှာမယ်ပတ်ဝန်းကျင်လည်းကြားမှာမယ်အားလုံးကြားမှာအောင်ဝိုင်းလုပ်မယ်ဆိုတဲ့သဘောလေးပါပဲအဲဒီမှာဟိုပြီးခဲ့တဲ့ပတ်ကဆရာမတင်ပြသွားတဲ့အထက်မှာလည်းပါပါတယ်အဲဒီတော့ဆွေးနွေးတဲ့ဆရာတွေထဲမှာပါပါတယ်နောက်တစ်ခါကုတော်ဆောင်ရင်းရာဒီဖြစ်နေတဲ့ကြောင့်ဆောင်းခုတ်ကတည်းရောက်လာပါမှာနိုင်ငံကလည်းရောက်နေကြပါဘူးခုမှဆိုပါတော့ကျွန်တော်အင်းတော်ကျွန်တော်သိတော့အင်းတော်ကြီးကံတို့အင်းတော်ကြီးတို့မိုးယွန်းကြီးတို့မုတ်တမပင်လေကွေးတို့အင်းလေးတို့ဒီမှာတွေရောက်နေကြပါပြီအဲတော့ဒါတွေကဂေဟစနစ်ရာတော့ကောင်းတဲ့အခြေအားတွေလည်းဖြစ်ပါတယ်ဒါပေမဲ့ကျွန်တော်တို့ FAO ရဲ့ပြီးခဲ့တဲ့31ရက်နေ့ January လ30ရက်နေ့ကသတိပေးစာလေးတစ်စောင်ထွက်လာတာတွေ့ပါတယ်ဒါကပါလေဆိုတော့အခုတရုတ်နှစ်တကူပွဲတော့တရုတ်နှစ်တကူပွဲတော့လည်းရှိတယ်ဆောင်းခုံငဲ့တင်တယ်လာနေကြတယ်အဲ့တော့တရုတ်နှစ်တကူပွဲတော့ရှိတဲ့ကြောင့်လူတွေကဘာလုံးမှခီးသွားကြမယ်နောက်တစ်ခါချက်ဒီဝက်ဒီစသည်ဖြင့်ပေါ့နော်ဘူတန်ရောင်းဝယ်မှုသက်ဆောင်မှုပိုများလာမယ်အထူးသဖြင့်တော့ကျွန်တော်တို့ချက်ငက်တုတ်ကွေးယောဂါချက်ငက်တုတ်ကွေးယောဂါနဲ့ပတ်သက်လို့ဒီဟာသတိပေးထားတာပါအဲ့တော့ကျန်တဲ့တုတ်ကွေးယောဂါက wild waterfowl consider the natural reservoir for avian influenza virus wild waterfowl ကျွန်တော် wild waterfowl ကြည့်တော့ဆရာဦးသိန်းအောင်တော့ပူတည်မယ်ကျွန်တော်သိတာတော့ဟိုဘဲကောင်းစိမ်းလိုပဲကျွန်တော်ကအဲ့လိုသိလိုက်တယ်အဲ့ဒီဘဲကောင်းစိမ်းနေရာသူကသဘာဝအရာကိုပဲ AI virus ကိုကျန်တဲ့တုတ်ကွေး virus ကိုသူကသယ်ဆောင်ထားနိုင်တဲ့အနေအထားရှိတယ်အဲ့ဒီဆောင်ခုံငဲ့တရားအဝေးနာကျွန်တော်တို့ဗမာနိုင်ငံမှာဆိုရင် Central Asia Central Asia Flyway ရဲ့ East Asia Australia Flyway ရဲ့ Flyway နှစ်ခုနဲ့ကျွန်တော်တို့မြန်မာနိုင်ငံကိုဖြတ်သွားတယ် Central Asia Flyway ဆိုရင် East Asian Australian Flyway ရဲ့ Flyway နှစ်ခုနဲ့ကျွန်တော်တို့ဗမာနိုင်ငံဖြတ်သွားတယ်ဆိုတော့ Flyway ကိုခုလောက်ချီအဲ့တော့ Flyway နှစ်ခုနဲ့ပြတ်သွားတဲ့အခါမှာစောစောရေဒိန်ဒေသတွေထူးထူးပြန်ပေါ့နော်အင်းနေမှာဒီကျစားကြတယ်အဲ့တော့ FAO ကတော့ဘာတွေသတိပေးထားလဲဆိုတော့သူတို့လေဒါရာကိုလည်းကျွန်တော်တို့ကတားကြည့်လို့လည်းမရပါဘူးအဝေးကြီးပြန်လာတဲ့အကြောင်းမလို့တဏီယာကနေတဏီတိုင်းပြည်တိုင်းပြည်ရတိုင်းပြည်တိုက်တိုက်ကနေနောက်တိုက်ဟိုးစောစောပြောတဲ့ယောဂပူးတွေလည်းရောက်သွားနိုင်တယ်ဆိုတာကိုသတိထားဖို့ပြောပါအဲ့တော့ဘာလို့ခိုင်းလဲဆိုတော့အဲ့ဒီသွားနိုင်တဲ့ဒေတာတွေမှာယောဂစုစမ်းထောက်လမ်းမှု surveillance လောက်တာမျိုးတွေဇီဝလုံခြုံမှုပိုကောင်းအောင်လုပ်တာမျိုးတွေနောက်တစ်ခါကြိုတင်ပြင်ဆင်နိုင်ဖို့အတွက်ကျွန်တော်တို့ကတော့ early detection ပေါ့နော်ရောဂါဖြစ်တာကိုစောစောသိဖို့ timely reporting စောစောသိရင်အချိန်မီသတင်းပို့ဖို့ rapid containment ပေါ့ဥပမာပေါ့နော်အင်းလေးဒေသမှာဖြစ်တယ်ဆိုရင်အင်းလေးဒေသမှာပဲရောဂါပိုးကိုတွေ့ပြီဆိုရင်အဲ့ဒီချက်ကတူကယောဂါပိုးကိုတွေ့ပြီအဲ့ဒီနေရာမှာပဲအမြန်ဆုံးယောဂပူပြန့်နှံ့မှုမရှိအောင်ရက်ဆက်သွားအောင်ထိန်းချုပ်မှုစသည်ဖြင့်ပေါ့နော် FU ကတော့အဲ့လိုကြံပေးပါတယ်ဆိုလိုချင်တာကတော့ကဘာဝခေယစတင်အတွက်အကျိုးပြုတာတွေရှိသလိုပဲလူတွေးဆနေရဲ့ပတ်ဝန်းကျင်အတွက်အန္တရာယ်ဖြစ်နေအသက်အတွက်အန္တရာယ်ရှိနိုင်တာလည်းဖြစ်ပါရှိပါတယ်တကယ်တူကွေယောဂဆိုတာတွေးဆနေရဲ့စီးပွားရေးရောကိုအသက်ရောကိုဖျက်ဆီးပြလိုက်ရတယ်လူဖြစ်ရင်လည်းလူကိုကိုင်လည်းတည်နိုင်တဲ့ယောဂတစ်ခုဖြစ်ပါတယ်အဲ့ဒါကြောင့်မလို့လူလည်းကြားမှာဖို့လိုတယ်ပါဝင်ရင်လည်းကြားမဖို့လိုပါတယ်ပြိဆံနေလည်းကြားမဖို့လိုပါတယ်ဒီသုံးခုဟန်ချက်ညီထိနိုင်ဖို့အကောင်းဆုံးဖြစ်အောင်ထိနိုင်ဖို့
လိုပါတယ်ဆိုတော့ကြားပါတယ်အခုတတိယကောင်းစဉ်ကတော့တခုခုသောကျန်းမာရေးနည်းလမ်းအရာချဉ်းကပ်ပြင်ဆင်ခြင်း AMR ကိုပေါ့နော်ပရိသေဝသေခြင်းပါခြင်းကိုတစုတည်းသောကျန်းမာရေးနည်းလမ်းအရာချဉ်းကပ်ပြင်ဆင်ခြင်းဒီကျွန်တော်ညာဘက်မှာပုံလေးပြထားပါတယ်ဒီအောက်ဆုံးမှာ One Health ဆိုတဲ့စောစောပြခဲ့တဲ့ပုံလေးလိုပဲ One Health ဆိုတာလေးအောက်ဘက်အလဲအောက်ဘက်မှာတွေ့ပါလိမ့်မယ် Health Ecosystem Healthy Ecosystem Healthy Animal Healthy Human ဒါတွေရဖို့အတွက် capacity building လိုပါတယ် OC ပေါ့နော် capacity building စွမ်းဆောင်ရည်မြင့်တင်ဖို့လိုပါတယ် collaboration ပူးပေါင်းဆောင်ရွက်ဖို့လိုပါတယ် communication ဆက်သွယ်သိပေးဖို့လိုပါတယ် coordination ညှိနှိုင်းဆောင်ရွက်ဖို့လိုပါတယ်ဒီ OC နဲ့သွားမှာဖြစ်ပါတယ်သွားတဲ့အခါမှာ sector by sector လဲသွားလို့လိုပါတယ် sector ဆိုတော့ပြောရဲ environment sector human sector animal sector sector wide သွားမှာဖြစ်တယ်လို့ society ပေါ့နော်ကျွန်တော်တို့တောမှာနေတယ်မြို့မှာနေတယ်အားလုံးလူတွေအားလုံးနောက်တစ်ခါ regional နဲ့ global မှာရှိတဲ့လူတွေအားလုံးဒေသဆိုင်ရာဒေသပေါ့အာရှတိုက်အာဖရိကတိုက်အဲ့လိုတကမ္ဘာလုံးမှာရှိတဲ့လူတွေအားလုံးနော်အားလုံး wide လုံးမှာရမယ်ဆိုတာလေးကိုသူဖော်ပြထားပါတယ် one help promote a sustainability and healthy future through collaboration communication coordination and capacity development နဲ့သွားမယ်ဆိုတယ်လို့ဖော်ပြထားပါတယ်အဲ့တော့ဒါကတော့ကုလသမဂ္ဂစာနယ်ဧကနိစိုက်ကြိုရေးအဖွဲ့ UN Environment Program ကုလသမဂ္ဂပတ်ဝန်းကျင်ပုံမျိုးမှုအစီအစဉ် World Health Organization ကမ္ဘာ့ကျန်းမာရေးအဖွဲ့နဲ့ World Organization for Animal Health ကမ္ဘာ့တွိတ်ဆန်ကျန်းမာရေးအဖွဲ့သူတို့ရဲ့၄ဘက်ဆိုင်၄ဘက်ဆိုင်အဖွဲ့ကထုတ်ပြန်ထားတဲ့ပုံလေးဖြစ်ပါတယ်အဲ့တော့သူတို့ဘာလုပ်နေကြသလဲဆိုတာလေးကိုကျွန်တော်ချင်းချုပ်ပြောပြမယ်အဲ့တော့ကျွန်တော်မှတ်မိသလောက်ဆရာမကြီးတော်တင်းနေမြိုင်တော်တင်းနေမြိုင်တင်ပြထားတာဒီကျွန်တော်ပြခုတာလေဆရာမကြီးတော်တင်းနေမြိုင်ကသူတင်ပြချက်တင်မှာသူတင်ပြချက်တင်မှာဒီ AMR နဲ့သူဆရာမကြီးက25လ2023ကတင်ပြသွားပါဒူ trace and power engine တို့နဲ့ပတ်သက်ဆက်နွယ်နေသောပฏิစည်းဝါစီရင်ပါမှုကြောင့်ကောင်းရင်းဆိုပြီးတော့ professor doctor တင်ပြနေတာတင်ပြသွားတာတွေ့ပါသူကတော့တကယ်ကို technically အသေးစိတ်ကိုသူကြောသွားပါတယ်အဲ့တော့ကျွန်တော်ကတော့ဘာကိုဇောင်းပေးပြီးတော့ပြောခြင်းလဲဆိုတော့စောစောပြောလို့ကဘာဘလောက်ရေးကြီးနေတာကဘာဘာလုံးနေလဲကျွန်တော်တို့နိုင်ငံကဘာတွေလုံးနေလဲကျန်တဲ့တက်ရောက်တဲ့လူတွေနဲ့ကျန်တဲ့ပုဂ္ဂိုလ်တွေကောဘာဝိုင်းလုပ်လို့ရမလဲဘာလုပ်ဖို့လိုတာလို့ဦးစားပြီးတော့ပြောခြင်းတာအဲ့တော့ပထမဆုံးသူတို့ဘာလုပ်နေတယ်လဲဆိုရင် FAO ရဲ့ OIE ရဲ့ WHO ရဲ့က AMR နဲ့ပတ်သက်လို့ဝိုင်းပြီးတော့တိုက်ဖြတ်ကြမယ်လို့သူတို့ထုတ်ပြန်ထားတာရှိပါတယ်နောက်တစ်ခါ WHO ကနေပြီးတော့ Global Action Plan on AMR ဆိုတာလေးထွက်ထားတာရှိပါတယ်နောက်တစ်ခါ FAO Action Plan on AMR ဆိုတာ2021 2025ဒါဒုတိယကြိမ်ဒုတိယ edition ပေါ့နော်ဒုတိယကြိမ်ပြန်ထုတ်ထားတာရှိပါတယ်နောက်ဒူလို AH ကဘာတွေးဆန်ကြားမာရေးအဖွဲ့အရင်တော့ OIE လို့ခေါ်ပါတယ်သူရဲ့ strategy ကို AMR in prudent use of antimicrobials ဆိုတာထုတ်ထားတာရှိပါတယ်နောက်2022 2026ကမှထုတ်ထားတဲ့ One Health Joint Plan for Action Joint Plan of Action GPA ပေါ့နော် GPA One Health Joint Plan of Action 2022 2026ဒါမကြာသေးခင်မှထုတ်ထားတာပါနောက်တစ်ခုကတော့ quantitative call to action for one health for a safer world အဲ့လေးပါးဆိုင်ဖွဲ့ရနေပြီတော့ဒုံကျုံစိတ်ချရတဲ့ကဘာကြီးဖြစ်ဖို့အတွက် one layer ရပူပေါင်းဆောင်ရွက်ကြပဲဆိုပြီးတော့သူကဖိတ်ကြားဖိတ်ခေါ်ထားတာတိုက်တွန်းထားတာလည်းရှိပါတယ်အဲ့တော့ဒါပထမဆုံးချက်ဖြစ်တဲ့ FAO ရဲ့ OIE ရဲ့ WHO ရဲ့ဒါ2010ခုနှစ်ကသူတို့ရေးထားတဲ့ tripartite concept တို့သူတို့ပေါင်းသုံးယောက်ပေါင်းရေးထားတယ်ဒီတပ်ပုံမှာတွေ့လိမ့်မယ်ဒီဘက်ဘယ်ဘက်ကဆက်ချင်းရင်ဒုတိယမတ်တရအနေနဲ့ပုဂ္ဂိုလ်က WHO ရဲ့အကြီးကဲပါလေကောင်ကအမျိုးသီးက FOIE WHO ကအကြီးကဲပါညာဘက်အစွန်ဆုံးကမတ်တညာဘက်ဒုတိယမတ်တရနဲ့ FAO ရဲ့ညွှန်ချုပ်ပါသူတို့က2010ခုနှစ်ကလက်မှတ်ထိုးထားလေရှိတယ်ဧပြီလမှာသူတို့ကအဓိကကျတဲ့ပညာဆိုင်ရာကောင်းကျင်3ခုမှာဝိုင်းလုပ်ကြမယ်ဆိုပြီးတော့သူတို့ဆွေးနွေးပြီးတော့လက်မှတ်ထိုးထားတာလည်းရှိပါ
အဲ့တော့အဲ့မှာအဓိကကျတဲ့ခေါင်းစဉ်သုံးကတော့ AMR ပါတယ် rabies ပေးဥပြန်ယောဂပါတယ် zoonotic influenza ဆိုတဲ့ကျွန်တော်စောစောတင်ပြခဲ့တဲ့ကြက်ငှက်လူကူးဆက်နိုင်တဲ့ကြက်ငှက်တုတ်ကွေးယောဂနော်အဲ့တော့တို့ဒီကမ္ဘာအဖွဲ့အစည်းဖြစ်တဲ့ agriculture and food နဲ့ပတ်သက်တဲ့ global leader တွေ animal health နဲ့ပတ်သက်တဲ့ welfare နဲ့ပတ်သက်တဲ့ global leader human health နဲ့ပတ်သက်တဲ့ global leader ၃ယောက်ပေါင်းပြီးတော့ AMR ရဲ့ rabies နဲ့ zoonotic influenza ကိုတို့တွေဝိုင်းလုပ်ကြမယ်ဆိုပြီးတော့ဆွေးနွေးဆုံးဖြတ်ထားတာဖြစ်ပါတယ်နောက်တစ်ခုကတော့ကျွန်တော်စောစောဒုတိယဟိုကျွန်တော်တင်ပြမယ့်အကြောင်းအရာတွေမှာပါထားတဲ့ WHO ရဲ့ FAO ရဲ့ WHO ရဲ့သူတို့တွေရေးထားတဲ့ action plan တွေနဲ့ strategy တွေပါပဲအဲ့တော့ဘယ်ဘက်စုံစမ်းမှတွေ့မယ်ကြည့်မယ်ဆိုရင် WHO ကထုတ်ပြန်ထားတဲ့ Global Action Plan တော့ AMR AMR ပေါ့နော်တစ်ကမ္ဘာလုံးဆိုင်ရာဆောင်ရွက်မယ့်အစီအစဉ်ပေါ့ AMR နဲ့ပတ်သက်ပြီးတော့ကမ္ဘာလုံးဆိုင်ရာဆောင်ရွက်မယ့်အစီအစဉ်ရေးထားတာကြည့်တယ်အလေကောင်းမှာဆိုရင် FAO ရဲ့ Action Plan တွေ့လိမ့်မယ်ဒါအစ်စ်ပြန်ရေးထားတာ2021 2025မှာပြန်ရေးထားတာတွေ့ရှိပါတယ်နောက် WHO ရဲ့ Strategy on AMR Strategy on Antimicrobial Resistance and the Prudent Use of Antimicrobial WHO ကလည်းဒါလည်းသူအစ်စ်ပြန်ရေးထားတာအဲ့ဒီသုံးခုလေးဒါကမ္ဘာစောစောပြောတဲ့ Leader ကြီး3ခုကဒီ3ခုလေးကိုထုတ်ထားတာရှိပါတယ်အဲ့တော့ကျွန်တော်ဒီအရတော့သေးစိတ်မသွားတော့ဘူးအဲ့တော့အချင်းချုပ်လေးပဲပြောရမယ်ဆိုရင် WHO ရဲ့ Global Action Plan မှာကျွန်တော် bold ပြထားတဲ့စာလေးတွေတွေ့လိမ့်မယ် improve awareness and understanding of AMR เนาะအများကြီးအသိမြင့်တင်တဲ့လုပ်ငန်းတွေအသိပညာပေးတဲ့လုပ်ငန်းတွေကိုနားလည်အောင်လုပ်ရမယ်နောက်တစ်ခါ surveillance and research AMR surveillance စူးစမ်းထောက်လောင်းမှုတွေစောင့်ကြည့်စစ်ဆေးမှုတွေသုတေသနလုပ်ငန်းတွေလုပ်ဖို့ပြောထားပါတယ်နောက်တစ်ခါယောဂဖြစ်ပွားမှုကူးစက်မှုရော့ကျဖို့အတွက် sanitation တန့်ရှင်းမှုကောင်းအောင်လုပ်ဖို့လိုပါတယ် hygiene တကူရေးကျန်းမာရေးလုပ်ဖို့လိုပါတယ် infection prevention matter ဥပမာကျွန်တော်တို့ဆေးဝင်ပါဆိုရင်အများတန်းတန့်ရှင်းလုပ်နေတာမျိုးလို့နော်ဟိုထွေနိုင်လိုဟာမျိုး dettol လိုဟာမျိုးဖြန်းပြီးတော့တန့်ရှင်းလုပ်နေတာလို့ကျွန်တော်တို့နှာခေါင်းဆီးတက်တာလို့လက်ဆေးတာလို့ဒါယောဂကူးစက်မှုညှော်နေအောင်လုပ်တဲ့အစီအစဉ်တွေဖြစ်ပါတယ်ပရိစီဝါစီအန်တီမက်ခရိုင်ဘယ်ကိုတတ်နိုင်သလောက်ပရိစံနေတဲ့လူတွေမှာတတ်နိုင်သလောက်ရှော့သုံးဖို့လည်းသူတို့ပြောထားပါတယ်နံပါတ်5ချက်ကတော့ပါလဲဆိုတော့ဆေးဝါးအသစ်တွေပေါ်ဆပ်ဖို့ယောဂစစ်ထေးပေါ်ထုတ်တဲ့နည်းလမ်းတွေပစ္စည်းကိရိယာတွေပေါ်ထုတ်ဖို့ကာကွယ်ဆေးတွေနဲ့တခြားလိုအပ်တဲ့ထောက်ပံ့မှုတွေပူးပေါင်းဆောင်ရွက်မှုတွေဖြည့်ဆည်းဆောင်ရွက်ပေးမှုတွေအတွက်ရင်းနှီးမြှုပ်နှံမှုအသစ်တွေဆောင်ရွက်လာဖို့ဒီယင်းမှုနံမှုမြင့်တင်ဖို့ဆိုတဲ့အချက်၅ချက်ကိုပေါ်ပြထားပါတယ်။ကျွန်တော်အဓိကဘိုးပြထားတဲ့ဆော်ရည်လေးတွေကသူကခီးပါပဲ။နောက်ဒီဘက်ညာဘက်ချမ်းကတော့ FAO ရဲ့ activities AMR ကိုပေါ်ပြထားပါတယ်။အဲဒီမှာလည်းဒီလိုပဲကျွန်တော်အပေါ်အဝါယူတဲ့ကနေပြီးတော့ဘိုးလုပ်ထားတဲ့ဆော်ရည်လေးတွေပိုင်းစာလေးတွေကိုပြန်ကြည့်မယ်ဆိုရင် awareness and engagement surveillance and research good practices responsible use government and location resources အဲ့မှာဟိုလူဘက်ကနံပါတ်3နဲ့ပြိဿံဘက်ကနံပါတ်3နဲ့သဘောချင်းတူတူပါပဲ good practice ဆိုတာကျွန်တော်တို့ကောင်းမွန်သောမွေးမြူရေးကျင့်စဉ်နော်ကောင်းမွန်သောမွေးမြူရေးကျင့်စဉ်ဒါတွေကိုလိုက်လုပ်ဖို့ဆိုရတာပါပါတယ်နောက်တစ်ခု governance and location resources ဒီဟာဒီလုပ်ငန်းကြီးလုပ်ငန်းတွေအောင်မြင်အတွက်စီမံအုပ်ချုပ်မှုညှင့်တင်ပေးဖို့ရယ်စွာရင်းမြစ်တည်ကျေစုံကနေရာချထားပေးဖို့လိုရဲဆိုတာပြီးတော့ဒူဘေချူကတော့တစ်ခုနဲ့တစ်ခုသိကြင်းမကွာလာပါဘူးဟိုတရိတ်ဆန်တဲ့လူနဲ့ကွာတော့အတုံးနှောင်းလေးတွေနည်းနည်းကွဲသွားတာပဲဖြစ်ပါလိမ့်မယ်နောက်တစ်ခုဒါကတော့ကျွန်တော်စောစောကပြောခဲ့တဲ့အထက်မှာတော့အရေးကြီးတာတော့ပြောပါတယ်2020ခုနှစ်မှာဒီ anti wild antibody antimicrobial awareness week 2020ခုနှစ်ကသူရဲ့ဟိုပါတော့ဆောင်ဖို့ပေါ့အဲ့တော့ဝါအန်တီမိုက်ခရိုဘယ်အဝဲနက်စ်ဝီကို2020မတိုင်ခင်တည်းအောင်သူကဘာပြောလဲဆိုတော့ဝါလ်အန်တီဘိုတစ်အဝဲနက်စ်ဝီလို့ပဲပြောပါတယ်နှစ်စဉ်တို့ဘာလာမှာကျင်းပပါတယ်2020ခုနှစ်ရောက်တဲ့အခါမှာတော့သူကအသုံးနှုန်းကိုပြောင်းလိုက်ပါတယ်ဝါလ်အန်တီမိုက်ခရိုဘယ်အဝဲနက်စ်ဝီအဲ့တော့ဒီကျွန်တော်အဝိုင်းလေးနှစ်ခုပြထားပါတယ်ဒီဘက်ကတည်းမှာဆိုရင် handle antibiotic with care ဒီမဲ့မှာဆိုရင် handle
and antimicrobial with care. Aro antibiotics ဆိုတော့အဓိကအားဖြင့် bacteria ကိုသတ်ဖြတ်နှိမ်နှင်းနိုင်တဲ့ဆေးကို antibiotic လို့သုံးလုံးပြီးတော့ antimicrobial ဆိုတဲ့အခါမှာတော့ bacteria ရော virus ကောအတွင်းနေအပြင်နေကပ်ပါးတွေရောမှိုတွေရောကိုနှိမ်နှင်းနိုင်တဲ့ဆေးတွေကို antimicrobial လို့သုံးလုံးပါတယ်။ဒါပေမဲ့ဒိုလေးရှိရောကျန်းမာရေးရောကျွန်တော်တို့မွေးမြူရေးဆိုင်ရာဌာနတွေရောစကလုံးကိုမပြောင်းတော့ဘဲနဲ့နော် antibiotic ကနေ antimicrobial ပြောင်းသွားပြီမြင်ကျွန်တော်တို့ ਨੇ ယဉ်ပါးပြီးသားကလုံးဖြစ်တဲ့ပဋိစီဝပိုးသတ်ဆေးယဉ်ပါခြင်းပဋိစီဝဆေးယဉ်ပါခြင်းလို့ပဲဆက်သုံးတယ်အထွေအနှစ်သာရတွေတော့နည်းနည်းပြောင်းသွားတယ်ဒါပေမဲ့အသုံးနှုန်းကတော့ပဋိစီဝဆေးယဉ်ပါခြင်းလို့ပဲကျွန်တော်တို့ဆက်သုံးကြပါတယ်သုံးနှုန်းသစ်ပြောင်းလိုက်ရင်ထပ်ပြီးတော့ရှင်းပြရတာရှုပ်ထွေးသွားမှာဆိုလို့အဲ့တော့ဒါလည်းပါဠိလေဆိုတော့ကျွန်တော်စောစောပြောခဲ့တဲ့အထက်မှာအခုကတော့တက်ရောက်တိုးလာတာပေါ့နော်များသောအားဖြင့်လူကျန်းမာရေးတိရစ္ဆာန်ကျန်းမာရေးနောက်တိရစ္ဆာန်ကျန်းမာရေးမှာပဲနှစ်ခုခွဲနိုင်ပါတယ်ကမ္ဘာတိရစ္ဆာန်ကျန်းမာရေးဖွဲ့နဲ့ကုလသမဂ္ဂစံတိုက်ခနဲ့စိုက်ရွေးရေးဖွဲ့ပေါ့နော် FAO နဲ့ WHO ပေါ့အဲ့လိုလိုရင်းလိုရင်းကနေပြီးတော့ဒါကျွန်တော်တို့လေးပွင့်ဆိုင်ဖွဲ့စည်းဖြစ်လာပါတယ်ဘာဖြစ်လဲလဲဆိုတော့ဒါ2023ခုနှစ်မတ်လ29ရက်မှာတို့လေးယောက်ပေါင်းပြီးတော့တို့ရဲ့လေးပွင့်ဆိုင်ဖွဲ့စည်းရနေပြီးတော့ပို၍လုံခြုံစိတ်ချရသောကမ္ဘာဖြစ်ပေါ်လာစေဖို့တစုတည်းသောကျန်းမာရေးနည်းလမ်းအရဆောင်ရွက်ရန်လေးပွင့်ဆိုင်ဖွဲ့စည်းကတောင်းဆိုပါသည်ဆိုပြီးတော့ call for action လေးပွင့်ဆိုင်ဖွဲ့စည်းဘယ်ဘက်ဆောင်ဆိုတာမျိုးသမီးကတော့သူက UNEP ရဲ့ director ပါ executive director ပါသူရဲ့ညာဘက်ကတော့သူရဲ့ညာဘက်ကလူ ratio ရဲ့ GG ပါဒီဘက်ကတော့ကျွန်တော်တို့ DG ကတော့ပြောင်းသွားပါတယ်ကျွန်တော်တို့ DG ကတော့အခုတရုတ်နိုင်ငံကနေပြီးတော့ရွေးချယ်ခံထားတဲ့ကျွန်တော်တို့ DG ဖြစ်ပါတယ်ကျွန်တော်တို့ DG ကတော့စောစောပြခဲ့တဲ့ပုံနဲ့ဆိုင်ပြောင်းသွားပါတယ်ဒီ WH ကမ္ဘာတွေးဆန်ကျန်းမာရေးဖွဲ့ရဲ့ DG ကလည်းမပြောင်းပါဘူးသူတို့ဖွဲ့ကဒီ2023ခုနှစ်မတ်လ29ရက်မှာ call to action one for civil war ဆိုပြီးထုတ်ထားတာတွေရှိပါတယ်အဲ့တော့ဒါကိုလည်းကျွန်တော်အသေးစိတ်ကြည့်တော့မသွားတော့ပါဘူးအဲ့တော့သူတို့ခုနှစ်ချက်ထုတ်ထားတာရှိပါတယ်သူတို့ခုနှစ်ချက်ထုတ်ထားတာပါလဲဆိုတော့ယူရလေးကျွန်တော်ဖတ်ပြလိုက်ပါမယ်ပိုမိုလုံခြုံသောကမ္ဘာတစ်ခုအတွက်တစုတည်းသောကျန်းမာရေးအရချင်းကလှုပ်ဆောင်ရန်လေးပွင့်ဆိုင်ဖွဲ့ကတောင်းဆိုပါသည်အပြည်ပြည်ဆိုင်ရာနိုင်ငံရေးအစီအစဉ်မှာ One Health ကိုဦးစားပေးပါပိုမိုကောင်းမွန်သောကန္တာကွဲလိုက်ကျန်းမာရေးစီမံအုပ်ချုပ်မှုကိုလက်ခံကျင့်သုံးနိုင်ရေးနှင့်မြင့်တင်ရေးအတွက်နားလည်မှုတိုးမြင့်ရန်နှင့်ထောက်ခံအားပေးမှုရရှိရန်ဆောင်ရွက်ပါနောက်တစ်ခါအမျိုးသားအဆင့် One Health မူဝါဒများမဟာဝေဟာများနှင့်အစီအစဉ်များပုံမကောင်းအားကောင်းအောင်ဆောင်ရွက်ပါ One Health အစီအစဉ်များကိုအစိအဟုန်မြင့်ကောင်းထည်ဖို့ပါကန္တာကွဲလိုက်ကန္တာကွဲဆိုဆိုသောတေရှန်ကျန်းမာရေးကန္တာအဝင်းရှင်ကန္တာလူကျန်းမာရေးကန္တာပေါ့နော်အဲဒီကန္တာဝဲအလိုက်one health ဆိုင်ရာအင်အားစုများကိုတည်ဆောက်ပါ build intersectoral one health workforce ပေါ့နော်နောက်တစ်ခါကာယောဂါနဲ့ကျန်းမာရေးဆိုင်ရာချိတ်ချောက်မှုများကိုဖြစ်ပွားရာအရင်းမြစ်တွင်ကာဝယ်တိုင်းစည်းနိုင်ရင်းနဲ့ရေချေတီတန်းအောင်ဆောင်ရွက်ပါနောက်တစ်ခုကနောက်ဆုံးတစ်ချက်ကတော့ one health မဟာဗျူဟာနဲ့အစီအစဉ်များအတွက်ရင်းနှီးမြှုပ်နှံမှုနဲ့ဘဏ္ဍာငွေကိုတိုးမြှင့်ပေးပါဆိုလို့ဆိုတော့ဒါလေးတွေကိုကမ္ဘာနိုင်ငံရဲ့အကြီးအကဲတွေနဲ့အဖွဲ့အစည်းတွေကိုတောင်းဆိုထားတာဖြစ်ပါတယ်။အဲ့တော့ဒါကကျွန်တော်စောစောကျွန်တော်ပြောတဲ့အထက်မှာလည်းတချို့ပါပြီးသားဖြစ်ပါတယ်။ One Health Joint Plan of Action ဒါ Six Action Track ပါပါတယ်။အဲ့တော့ဒီမှာလည်း Action Track 1မှာဆိုရင် Enhancing One Health Capacity to Strengthen Health System ဒီလိုပဲ Track 6ခုပါပဲ Track 6ခုသူတို့တောင်းထားတဲ့လုပ်ချင်တဲ့6ခုပေါ့သူရဲ့ဒီ joint plan of action မှာဒီ action track တစ်ခုချင်းမှာဘာလုပ်ငန်းတွေလုပ်တင်တယ်လဲဆိုတော့အသေးစိတ်ရေးထားပါတယ်။အဲဒီလုပ်ငန်းတွေကိုဘယ်လိုတွေနဲ့လုပ်တင်တယ်ဆိုတာလဲဇယားကြီးတွေကိုအသေးစိတ်ရေးထားပါတယ်။ဒါဟိုကမှာတောက်လိုက်ရင်တောက်ထွက်လိုက်ရင်ဒါလေးထွက်လာပါလေ။အဲ့တော့အဓိကသူတို့ချုပ်ထားတာတော့ working together for health of human animal plants and environment တို့တွေးဆပင်နဲ့ပတ်ဝန်းကျင်ကျန်းမာရေးအတွက်အတူတူကပူးပေါင်းဆောင်ရွက်ကြပါစို့ချိုးခြင်းဖြစ်ပါတယ်
အဲ့တော့ကျွန်တော်က AMR နဲ့ပတ်သက်တဲ့ FA publication လေးတွေကိုတင်ပြချင်ပါတယ်။ Publication တွေအများကြီးထုတ်ပါတယ်။ဒါသိတာတွေနွားတွေလည်းထုတ်ထားပါတယ်။ How to use antibiotics effectively and responsibly in dairy production လို့ဇာနာ for the sake of human and animal health လို့ tradition ရဲ့ကျမ်းပုကျမ်းမာရေးအတွက်လို့ဇာနာမွေးမြူထုတ်လို့ရမှာပဋိဇီဝဇီးတွေကိုဘယ်လိုထိထိရောက်ရောက်တာဝန်သိသိသုံးရမလဲ။အဲ့လိုပဲဝယ်နဲ့ပတ်သက်လို့ရေးထားတာရှိပါတယ်။ကျန်တဲ့ပတ်သက်လို့ရေးထားတာရှိပါတယ်။တချို့ဟာလေးတွေကိုဗမာလိုပြန်ထားတာလည်းရှိပါတယ်။နောက်တစ်ခုဒါကတော့ကမ္ဘာတိရစ္ဆာန်ကျန်းမာရေးအဖွဲ့ရဲ့ FAO ရဲ့ WHO ရဲ့ပေါင်းလုပ်ထားတာဖြစ်ပါတယ်။ဒီမှာလဲသူကဒီ handle antimicrobial with care we can all help ကျွန်တော်တို့အားလုံးရဲ့အကူအညီလိုပါတယ်ဆိုပြီးတော့သူပြောထားပါတယ်။ဒီမှာဆိုရင် animal health တိရစ္ဆာန်ကျန်းမာရေး plant health အပြင်ကျန်းမာရေး environmental health food productionhuman health food safety လေမှာတော့ national authority ရှိပါရှိပါဒါတွေအကုန်ပိုင်းလုပ်ဖို့လိုတယ်ဆိုတော့ပြောထားခြင်းဖြစ်ပါတယ်အဲ့တော့ဒိဋ္ဌာန်မွေးမြေမှာတော့ပရိစီဝါစီအသုံးပြုမှုနည်းအောင်ကုသမှုနည်းအောင်တို့အကြံပြုထားတဲ့အဓိကချက်၃ချက်ပဲရှိပါတယ်၃ချက်ပဲရှိပါတယ်အဲ့တော့ပရမဆုံးအောက်ဆုံးကအကျယ်ပြန့်ဆုံးအချက်ကတော့efficient and relevant vaccination data c ဆိုတာအောက်ဆုံးကအချက်က a ပါအောက်ဆုံးကအချက်က a ပါအစိမ်းရောင် a ပါ good animal husbandry and welfare နော်ပြည်စံများတွေတွေးစံတွေကိုတွေးမွေးထိသိမ်းဆောင်ရှောက်မှုကောင်းဖို့ ਨੇ သူတို့ရဲ့အခွင့်အရေးသူတို့ရဲ့သက်သာချောင်ခြင်းမှုရအောင်လုပ်ပေးဖို့တွေးစံတွေစိတ်ကြမ်းကြမ်းမာမာနဲ့နေရရင်ချင်းချင်းတက်တက်မနေရဘဲနဲ့လွတ်လွတ်လပ်လပ်သွားလာစားသောက်နေရရင်သူတို့လည်းလွတ်လပ်လပ်နေရအတွက်ကြောင့်မလို့ယောဂပြဖြစ်ပွားမှုတွေတာတွေ့ပါတယ်ဒါမှမဟုတ်ကျွန်တော်တို့လောက်ခိုင်းနေတာကကောင်းမွန်သောမွေးမြူရေးကျင့်စဉ်များနဲ့ဒိဋ္ဌာန်ညာသက်သာချောင်ကြီးဖို့အတွက်လုပ်ပေးပါဗါရီပါလဲဆိုတော့တင့်လျော်တဲ့စီမံခန့်ခွဲမှုအဆောက်အဦအစာကျွေးမှုရေဖြန့်ဖြူးမှုပေါ့နော်ဒါတွေရေးကြည့်တယ်တဲ့ဒါမှဒုတိယအချက်ကတော့ affected biosecurity biosecurity ကတော့တော်တော်များများရင်းနှီးပါတယ်ဇီဝလုံခြုံမှုပေါ့ affected external as well as internal biosecurity external ဆိုတာအပြင်ကဝင်လာတာတွေကိုကျွန်တော်တို့အแทဝင်မလောင်တားတဲ့သဘောပါ internal ဝင်လာ biosecurity ကတော့ဝင်တော့ဝင်လာမှာပဲအကုန်တားလို့လည်းမရအောင်ငှက်တွေကလည်းဝင်လာနိုင်တယ်မော်တော်ဆိုင်ကယ်တွေကဝင်လာနိုင်တယ်လူတွေကလည်းဝင်လာနိုင်အကုန်လုံးတော့တားလို့မနိုင်အဲ့လိုဝင်လာရင်တော့အแทမှာဒီကောင်ဒီအမြင့်ပြတ်သေဆုံးသွားဖို့ ਨੇ အပြင်ကိုထပ်မပြန့်ဖို့အတွက်တားတာမျိုးတွေနော်external as well as internal biosecurity ဒါအရေးကြီးပါတယ်။နောက်အပေါ်ဆုံးကပါတဲ့ vaccination ကြတော့ပဋိစီဝါစီအသုံးပြုမှုရောအောင်ထိရောက်တဲ့ကာဝေဇီးတမှုအစီအစဉ်တွေထိရောက်ပြီးတော့အကျိုးရှိတဲ့စီလျော်တဲ့ကိုယ့်ရဲ့ဒေသနဲ့စီလျော်တဲ့ကာဝေဇီးတမှုအစီအစဉ်တွေချမှတ်ဆောင်ရွက်ပါ။ဒါကိုလုပ်နေဆိုရင်ပဋိစီဝါစီအသုံးပြုမှုရောနေစီပါတယ်ဆိုတာကိုဟောပြပါပါတယ်။အဲ့တော့ကျွန်တော်တို့တွေဘာလုပ်ကြမလဲဘာတွေလုပ်နေကြလဲဆိုတော့ကျွန်တော်ထပ်တင်ပြပါမယ်အဲ့တော့ဒီမှာဆိုရင်ပထမအချက်အနေနဲ့ National Action ဘာနိုင်ငံအနေနဲ့ပေါ့နော် National Action Plan for Containment of AMR ကျွန်တော်တို့ရဲ့ National မျိုးသားအဆင့်ပေါ့နော် AMR နဲ့ပတ်သက်တဲ့ကျွန်တော် Action Plan ထွက်ထားပြီးပါပြီ2019ခုနှစ်ကစထွက်ပါတယ်2020မှာတော့သူက2020ထိဆွဲထားတဲ့ကြောင့်မလို့အခုထပ်ပြီးတော့ဒါသက်ဆိုင်ရာဌာနတွေကပြင်ဆင်မုံမာနေတယ်လို့သိရပါတယ်။နောက်မွေးကူကစည်းဌာနမွေးမြူနဲ့ကုသရေးကူစည်းဌာနထုတ်ထားတာလည်းတစ်ခုရှိပါတယ်။နောက်တစ်ခါ National One Health Strategic Framework and Action Plan of Myanmar ဆိုပြီး2019-2023ဒါအဓိကထပ်ဝန်ကြီးဌာနကြီးသုံးခုဖြစ်တဲ့ကျန်းမာရေးဝန်ကြီးဌာနစိုက်ပျိုးရေးမွေးမြူရေးနဲ့ဆက်မြောင်းဝန်ကြီးဌာနနောက်တစ်ခါအဘောပဝန်ကြီးထိန်းသိမ်းဝန်ကြီးဌာနဒီဌာနကြီးသုံးခုပေါင်းလုပ်ထားတာရှိပါတယ်။နောက်တစ်ခါwell antibiotic awareness week waaw ပေါ့ဒါတွေမှာဝိုင်းလုံးနေကြတာတွေရှိပါတယ်ဒါလေးအကြံပြင်းပေါ့เนาะအဲ့တော့ပထမဆုံးတင်ပြချင်တာကတော့ဒီ2016ခုနှစ်မှာကျွန်တော်တို့ one health strategic workshop ဆိုပြီးတော့မြေပြတော်မှာလုပ်ခဲ့ပါတယ်အဲ့တော့ဒီအလဲကောင်လေးမှာဟောဒီအလဲကောင်လေးမှာကြည့်မယ်ဆိုရင်ကျွန်တော်အဲ့တုန်းကပြည်ထောင်စုဝန်ကြီးဦးအောင်မြင့်เนาะပြည်ထောင်စုဝန်ကြီးဦးအောင်မြင့်အခုဒါကတော့အဲ့တုန်းကကျွန်တော်တို့အတွင်းဝန်ဦးခင်စောပေါ့เนาะဒါ FAO နဲ့FAO နဲ့ WHO ဒေသဆိုင်ရာကြီးကြီးတွေလည်းတက်ရောက်ပါတယ်စုစုပေါင်း
66ောက်တက်ပါတယ်အဲ့ဒီအစည်းအဝေးမှာအဲ့ဒီအစည်းအဝေးမှာမတ်လ2016ခုနှစ်နေပြည်တော်မှာလုပ်တဲ့အစည်းအဝေးမှာဗမာနိုင်ငံအတွက်အရေးပါတဲ့ခေါင်းစဉ်ကြီးသတ်မှတ်ထားပါတယ်သူတို့သဘောတူထားပါနံပါတ်1ကတော့ AMR ပါနောက်တစ်ခုကတော့အောက်မှာပါတဲ့ယောဂလက္ခဏာ6ခုဒီမှာဆိုတော့ rabies ဝေးပြန်ယောဂဒီအရေအကုန်လုံးကလူကိုဆက်နေတဲ့ယောဂတချို့ကတိရစ္ဆာန်ကိုလူကပြန်ကူးနိုင်တဲ့ယောဂတွေเนาะခွေးပြန်ယောဂစောစောပြောခဲ့တဲ့ကျန်တဲ့တုတ်ခွေးယောဂ TB ယောဂ food borne disease အစာမှနေပြီးတော့လူကိုကူးနိုင်တဲ့ယောဂမနေ့ကတငယ်တယောက်လမ်းဘက်မှာဟိုလမ်းမှာတစ်ခုခုစားရတဲ့ဝန်းသွားတာကိုအချိန်40ပဲတဲ့ drip သွင်းနေရတယ်အဲ့လို food borne အစာကြောင့်မလို့ဖြစ်တဲ့ယောဂเนาะ anthrax ဆိုတာဒေါင်းဆန်းယောဂပါတိရစ္ဆာန်တွေမှာနွားတွေမှာစားဒီနွားတွေမှာဖြစ်ရင်လူကိုကူးတဲ့အခါမှာလူမှာအနာပေါက်ကြီးတွေအနာကြီးတွေပေါ့နော်လက်တွေမြေပခုံးတွေမှာပြိဿံတွေကိုတခါဒီအသားတွေကိုထမ်းနေအဲ့ထမ်းရင်ပခုံးမှာပုံသွားယောဂဝင်သွားတာမျိုးနော် Japanese encephalitis ဂျပန်အုတ်နောက်ရောင်ယောဂဒါတွေဟာကျွန်တော်ဗမာနိုင်ငံအတွက်အရေးကြီးတဲ့တခုတော့ဆိုင်ရာခေါင်းစဉ်တွေဆိုပြီးတော့ဒီဆွေးရတတ်မှတ်လိုက်ပါတယ်နောက်တစ်ခုကတော့ National Action Plan ပေါ့နော်ကျွန်တော်တို့ဗမာနိုင်ငံရဲ့AMR နဲ့ပတ်သက်တဲ့ National Action Plan ဆွဲထားတာဖြစ်ပါတယ်။ဒီဘက်မှာညာဘက်ကပုံလေးကတော့ဒါစာအုပ်ပုံလေးပေါ့နော်။ဒါ2019မှာဆွဲထားတဲ့ပုံလေးပါ။နောက်တစ်ခုကတော့ဒီသက်ဆိုင်ရာဌာနတွေကရောဒါတွေကိုဘာလုပ်နေကြသလဲဆိုတော့ဒါပရမအဆုံးကတော့ပရမအဆုံးနေအောင်လေးပြထားတော့ WHO နဲ့ MOH ပေါ့နော်ကျန်းမာရေးဝန်ကြီးဌာနတို့ရေးထားတာလေးပေါ့နော်ပရိစီဝါဇင်းများကိုမိမိအတော်သဘောတိုင်မသုံးဆွဲရကျွမ်းကျင်သူနဲ့အရင်တိုင်းပြန်ပါတဲ့နောက်တစ်ခါဒီဘက်အလေကောင်ကတော့ပရိစီဝါဇင်းရင်ပါခြင်းဆိုတဲ့စာအုပ်လေးပါပဲဒီစာအုပ်မှာသူဘာတွေရေးထားလဲဆိုတော့ပြည်သူလူထုသိရှိလိုက်နိုင်ရန်အချက်များဘူဝါဒချမ်းမတ်သူများလိုက်နိုင်ရန်အချက်များကျန်းမာရေးဝန်ထမ်းများလိုက်နိုင်ရန်အချက်များဆေးရုံနဲ့ဆေးကမ်းစီမံခန့်ခွဲသူများလိုက်နာရချက်များဆရာဝန်များလိုက်နာဆောင်ရွက်ရန်တင့်တယ်ချက်များသွားဆရာဝန်များလိုက်နာရချက်များတူတာပြည်များလိုက်နာရချက်များသားဖွားဆရာများလိုက်နာဆောင်ရွက်ရန်ချက်များစီဝါကျွမ်းကျင်သူလူနာများလိုက်နာဆောင်ရွက်ရန်ချက်များဆိုပြီးတော့ဒီအရာအကုန်လုံးသူညွှန်ကြားချက်လေးတွေရေးထားပါတယ်အဲ့ဒီကကျွန်တော်ကပြည်သူလူထုလိုက်နာချက်လေးကိုဒါဆွဲထုတ်ထားတာပြည်သူလူထုသိရှိလိုက်နာချက်များဆိုတာပရိစီဝါဇင်းများကိုနားလေတက်ကြွသောကျမ်းမာရေးစောင့်ရှောက်သူများ၏ညွှန်ကြားချက်တိုင်းသာသုံးစွဲရန်လိုအပ်ပါသည်။ယောဂသက်သာလာတော်လည်းဆေးပတ်လေအောင်ညွှန်ကြားချက်အတိုင်းဆက်လက်သုံးစွဲပါ။အခြားသူသုံးစွဲပြီးလက်ကျန်စင်းများကိုလုံးဝမသုံးစွဲရပါ။မိမိကိုညွှန်တားထားသောပရိစီဝါဇင်းများကိုအခြားသူများနှင့်မျှဝေသုံးစွဲခြင်းမပြုရပါ။လက်ပုံမှန်စေခြင်းလူနာနှင့်နိက္ခစာထိတင်မှုကိုရှောင်ကျင်ခြင်းထိုးတင်သောကာဝေးစင်းများကိုအကျိန်ပြည့်ထိုးခြင်းတို့ဖြင့်ကုသယောဂများကိုကာကွယ်နိုင်ပါသည်တဲ့ကျွန်တော်တို့ပါဝင်ပြည်သူတို့လိုက်နာဖို့အချက်လေးတွေထုတ်ထားပါတယ်။ဒါကတော့မွေးမြူနဲ့ကုသယူစီဌာနထုတ်ထားတဲ့ National Laboratory AM Antimicrobial Uses and Antimicrobial Resistance ပရိစီဝါဇီအသုံးပြုမှုနဲ့ပရိစီဝါရင်စားမှုပလန်လေးတစ်ခုဖြစ်ပါတယ်။အဲဒီမှာလဲ Key Activities နဲ့ Awareness ပါတယ်Surveillance monitoring ပါတယ် good animal husbandry practice ပါတယ် now rules and regulation နဲ့ပိုင်းပါတယ် antibiotic အသုံးပြုမှုညှော်နေဖို့အတွက် sustainable strategy ချဖို့တွေပါပါတယ်ဒါကလည်းမွေးကူဦးစီးဌာနထုတ်ထားတဲ့စာအုပ်လေးတွေကိုကျွန်တော်ထုတ်ပြောနမူနာနေနဲ့ပြထားတော့ပါလက်ကမ်းစာဆောင်တဲ့စာအုပ်လေးတွေပေါ့နော်ဟောနောက်တစ်ခါမွေးကူဦးစီးဌာနကျွန်တော်တို့စောစောပြောခဲ့ပါတယ်ကောင်းမွန်သောမွေးပြူကျင်းစင်ကောင်းမွန်သောမွေးမြူရေးကျင့်စဉ်တော့မွေးကူစည်းဌာနနဲ့ဦးစားချက်အတွက်ထုတ်ထားတာရှိတာ2018ခုနှစ်ပေါ့နော်2018ခုနှစ်မတ်လမှာဦးစားချက်အတွက်ထုတ်ထားတဲ့အသားစားချက်အတွက်ထုတ်ထားတဲ့တိုင်းရင်းချက်အတွက်ထုတ်ထားတဲ့ဝက်ဆိုရင်စီးပွားမြေမွေးတဲ့ရွက်တွေတဲ့ထုတ်ထားတဲ့ကျွန်တော်တို့ဒေသဇယိုက်လိုက်ဒေသလေးလိုက်လို့မွေးတဲ့ဝက်တွေအတွက်ရေးထားတဲ့ပြားအတွက်ရေးထားတဲ့မွေးကူစည်းဌာနထုတ်ထားတော့နောက်တစ်ခါမွေးကူစည်းဌာနဘာထုတ်ထားသေးလဲဆိုတော့2020မေလမှာထုတ်ထားတယ်။သူကဘာထုတ်ထားသလဲဆိုတော့ဒီပြည်သူကျန်းမာရေးအတွက်အသုံးပြုရန်ပြည်သန့်ထားရှိရမည့်ဆေးအုပ်စု Watch Reserve Group တွင်ပါဝင်နေသော
ောက်ဖော်ပြပါပฏิဇီဝဇီဝများနှင့်ခန္ဓာကိုယ်ကြီးစွားစီရန်လုံးကဟော်မုန်းများကိုပြိဿံအစာများဖော်ဆက်ထုတ်လုပ်ရောင်းချနိုင်ထဲ့သွင်းအသုံးပြုခြင်းမပြုရဆိုမျိုးသူထုတ်ထားတာရှိပါတယ်အဲ့တော့ပฏิဇီဝဇီအုပ်စု3မျိုးဒီမှာတော့ကိုလက်စတရင်နဲ့ third and fourth generation cephalosporin ဆိုတာတစ်ခုတွေ့ပါလိမ့်မယ်နောက်တစ်ခုနောက်ပฏิဇီဝဇီတစ်ခုကတော့ဖလူလိုကွီနိုလုန်းဖြစ်ပါတယ်ဟော်မုန်းကတော့အစ်စထရိုဂျင်ပရိုဂျက်စတရောင်းတက်စတိုစထီရောင်း and their synthetic version တွေကိုမသုံးရဘူးလို့ရေးထားပါတယ်အဲ့ဒီပฏิဇီဝဇီကလွင်တခြားပฏิဇီဝဇီကိုသုံးဖို့ဘယ်လိုသုံးရမလဲဆိုတာလည်းပါပါတယ်ဦးစားချက်တွေမှာအသားစားချက်တွေမှာဒရိုးဝတ်တွေမှာနိုးစားနွားတွေမှာအသားစားနားတွေမှာဘယ်လိုအခြေအနေမှာသုံးမှာဘယ်လိုအခြေအနေမှာမသုံးရလဲအထူးသဖြင့်ကတော့ထုတ်ရောင်းမဲ့အချိန်တွေထုတ်ရောင်းမဲ့အချိန်တွေရောက်ရင်အနည်းဆုံးတတ်မှတ်တဲ့ withdraw period ပေါ့နော်ပါပြီးတော့ဆေးမတိုက်ရဘူးလို့ဟောပြထားတာရှိပါတယ်ဝေကူစီတန်းအဲ့တော့ဒါကတော့တချို့2019ကစပြီးတော့ WAAW မှာပေါ့နော် World Antibiotic Awareness Week မှာဓာတ်ပုံပြိုင်ပွဲလေးပေါ့အဲ့ဒီတော့ကျွန်တော်တို့ဓာတ်ပုံပြိုင်ပွဲလေးလုပ်ဖြစ်တော့အဲထူးထူးခြားခြားပဲဝေစီတက်ကဒုပါချုပ်ကြီးနဲ့ဒုပါချုပ်ကတော်ကြီးကပရမစုနဲ့ဒုတိယစုရသွားတာအဲ့တော့ဒုပါချုပ်ကြီးဒေါက်တာရဲထောင်းအောင်ပြိုင်တဲ့တင်ပို့တဲ့ပုံလေးကတော့ဒီပုံလေးပါသူကသူ့ရဲ့ theme scale က good practice toward infection prevention နော်ယောဂကုသမှုမရှိဘူးနော် infection prevention ဖြစ်ဖို့အတွက်ကောင်းမွန်သောလေ့ကျင့်များကိုကျင့်သုံးပါသူပြောကျင်တော့ proper vaccination for prevention and for reducing antibiotic use ဆိုဒီမှာဝင်းမြေခြံတစ်ခုမှာကာဝေးစစ်ထိုးနေတဲ့ဆောင်လေးနှစ်ယောက်ပုံလေးနဲ့သူပြန်တော့နောက်တစ်ခုကတော့2018ခုနှစ် World Antibiotic Awareness Week ပေါ့နော်ဒါနေပြည်တော်မှာလောက်တာပါအဲတော့ဒီမှာအဲတော့ကတော့ဝင်းကြီးတက်ရောက်ပါတယ်အဲတော့အဲ့ဒီမှာလဲကျွန်တော်တို့ကဗားဟိုပြကန်းနေပေါ့နော်ပြဘုတ်ကြီးပြတာရှိပါတယ်အဲတော့ကျွန်တော်ကလဲဒီမှာ FAO အနေနဲ့ဒီအရေးကိုဝင်လို့ဆွေးနွေးတာဖြစ်ပါတယ်။အဲဒီမှာလဲဒီမှာသူတို့ဇကဝိုင်းဆွေးနွေးလို့လုပ်ပါတယ်။ဘလူးရေဂျာမားဥစည်းဌာနရဲ့မွေးကွဲဟိုတယ်မှာလုပ်သွားပါတယ်။ဒီဟိုတယ်မှာလုပ်သွားပါတယ်။အဲဒီမှာလဲတော်တော်ကိုစီစီကာကာလုပ်သွားတာတွေ့ပါလိမ့်မယ်။အဲတော့ဒီမှာတော့ကျွန်တော်တို့ FA ကလဲဘုတ်ဒီရောပြကန်လေးတစ်ခုယူပြီးတော့ပြပါတယ်။အော်ဒီတခုကပုံလေးတပုံဝင်မဲ့ဒါတော်တော်လေးလုပ်ယူထားတာပါဒါကပါလေဆိုတော့ကျွန်တော်တို့ဟိုရန်ကုန်ဝင်းမြေဆုံမှာဇီဝလုံခြုံမှုမြင့်တင်ရေးအတွက်လုံရင်းလုံရင်းလုံရင်းတဲ့ဇီဝလုံခြုံမှုမြင့်တင်ရေးလုံရင်းလုံတော့ကိုကောင်းလာရက်ကတိတက်ကြိုးရှိအောင်မလုပ်မလဲဆိုပြီးတော့အဲဒီဇီဝလုံခြုံမှုအစ်တင်ရေးအစီအစဉ်မှာပါတဲ့ဝင်းမြေဆုံပါတင်နဲ့ဆွေးလိုက်တဲ့တော့ဝင်းမြေသမားအဓိက၃ယောက်ပေါ့နော်ဒီမှာတော့ပါလာမိုက်ဒေါ်လာလာသိန်းပါတယ်ကျောင်းညွှန်ရှိပါတယ်နောက်တကမွေးမြေခြံပေါ့တိုင်းကနန်းစီစီမွေးတဲ့ဦးစားချက်မွေးတဲ့ခြံနဲ့ဒုတိယတူဇီဝလုံခြုံမြင့်တင်ပြီးတော့မွေးမယ်ပရိဇီဝစီအစားတခြား provided တို့ provided တို့မွေးပြီးတော့ကျွေးမယ်ကျွေးပြီးတော့မွေးဆိုရင်ကျွန်တော်လုတ်ခဲ့တာเนาะအဲတော့ပရမအဆုံးဒီသူတို့အဖွဲ့လေးကို healthy at production group HEPG ပေါ့ healthy at production group ဆိုတော့ရုပ်ခဲ့ပါတယ်အဲ့တော့ FAO နေတဲ့အဲဒီတော့ကတော့သူတို့ရဲ့ကျဲ့ဥတီထဲမှာပฏิစီဝါစီပါလားမပါလားကိုစစ်နိုင်ဖို့အတွက်ဝေကူစီဌာနရဲ့ SC lab ကိုအဲဒီတော့လိုအပ်တဲ့ဓာတ်ပဲခန်းသုံးပစ္စည်းနဲ့ကိရိယာတွေကူညီပေးခဲ့ပါတယ်အဲ့တော့အဲ့လိုစစ်ပြီးတော့ CT မှမှတင်ရောင်းခဲ့ပါတယ်အဲဒီတော့ကဈေးနှုန်းနဲ့ဆိုရင်တော့ဒီဘူးလေးရတဲ့ဒါသူကပုံမှန်ပလတ်စစ်ဘူးမဟုတ်ပါဘူးစကူဘူးလေးပေါ့နော်ဒါထိုင်းရတွင်းခဲ့တာအိုင်တမ်အကို5 5 60လောက်ကြာပါတယ်စီတီမတ်မတင်ရောင်းတဲ့စီတီမတ်မတင်ရောင်းတဲ့အတွက် MOAG ပေါ့နော်ဒီမြန်မာ MOAG မြန်မာ Organic Agricultural Group သတ်ပါတီကနေမျိုးစစ်ပေးပါတယ်ငွေမြူသူတွေတင်လာတဲ့ကျဲဥတွေကိုငွေကူဣဇရာအက်ဆေဘလက်ကစစ်တယ်ပฏิဇီဝစီပါတယ်ဆိုရင်ပယ်တယ်အဲ့ဒီ best site ကိုပယ်လိုက်တယ်အဲ့လိုနောက်တစ်ခါသူတို့ရဲ့ဒီမွေးမြူ channel မှာစနစ်ကျဆောင်ရွက်မှုတွေဥထုတ်လုပ်မှုတွေမှတ်တမ်းထားမှုတွေကိုဒီမြန်မာ organic agriculture group ကစစ်ဆေးပြီးတော့ third party certificate ထုတ်ပေးတယ်။အဲ့တော့ဒီမှာဒါစီတမတ်မှာတင်ရောင်းခဲ့တဲ့ဒီ healthy egg production group ကထုတ်လုပ်ထားတဲ့ကျဲ့ဥတွေ
เนาะဒါတွေခုလည်းရှိပါတယ်ခုတော့ဆံမိုင်းဒေါ်လာသိန်းကျောက်ပဲကျန်တော့တယ်ထင်တယ်ကျွန်တော်တို့အရင်ကတော့ဒါကိုမန်လေးထောင်ချက်ဖို့စဉ်းစားထားတယ်လောလောဆယ်နေရှားရဈေးကွက်ကနည်းနည်းလေးမငြိမ်မှုဖြစ်နေတော့မချက်နိုင်ဘူးเนาะနောက်တစ်ခုကတော့ကျွန်တော်တို့ကုလသမဂ္ဂစန္ဒအိက္ခနဲ့စိုက်ပွဲအဖွဲ့ကနေပြီးတော့ထုတ်ပြန်ထားတဲ့ကောင်းခြင်း၄ဆွဲပေါ့เนาะကျွန်တော်တို့က go better ကောင်းခြင်း၄ဆွဲအဲ့တော့ better production ကိုကောင်းတဲ့ထုတ်လုပ်မှု better nutrition ကိုကောင်းတဲ့အာဟာရ better environment ကိုကောင်းတဲ့ပတ်ဝန်းကျင် better life ကိုကောင်းတဲ့ဘဝကျွန်တော်တို့မမီတော့ကျွန်တော်တို့သားသမီးတွေကျွန်တော်တို့မိတွေကိုကောင်းတဲ့ဘဝဝိုင်းလုပ်ဖို့ကျွန်တော်တို့မှာအလုံးတောင်းရှိတယ်လို့ကျွန်တော်လည်းခံယူထားပါတယ်အဲ့တော့ဒါနောက်ဆုံး slide မရောက်တယောက်လေးပါပဲအဲ့တော့ဒီ2023ခုနှစ်အတွက်ပဋိစီဝါစီရင်ပါမှုကမ္ဘာလုံးဆိုင်ရာယက်သတ္တဘရဲ့အာဘောတော့ဝစီစီဝါစီရင်ပါမှုကာကွယ်ရေးအားလုံးပါဝင်ဆောင်ရွက်ပြီး preventing antimicrobial resistance together ပဋိစီဝါစီများကိုလိုအပ်မှသာအထူးဂရုပြုရေးသုံးစွဲပါကျေးဇူးတင်ပါတယ်အဲ့တော့ကျေးဇူးတင်စကားလေးတစ်ခါတည်းပဲပြောလိုက်ပါရစေဒါပြင်ကျွန်တော်ဟိုဗီဒီယိုကလစ်လေးတစ်ခုဖွင့်ပြမှာမဟုတ်လို့ပါအဲ့တော့ဒီဟောပြောပွဲလေးဖြစ်အောင်ကျွန်တော်တိုက်တွန်းပေးတဲ့ဆရာယူအတင်ငွေပေါ့နော်ကျွန်တော်ကပရမညံ့ပါသေးတယ်ဆရာကျွန်တော်မဖြစ်ပါဘူးထင်တယ်ရပါတယ်ဗျာဒါဟောပြောပြတယ်နောက်တစ်ခါအခုတက်ရောက်ပေးတဲ့အချိန်ပေးတက်ရောက်ပေးတဲ့ကျွန်တော်မိတ်ဆွေတွေနော်ကျွန်တော်ဒီအောင်တက်ရောက်ပေးတဲ့ပုဂ္ဂိုလ်အားလုံးကျေးဇူးတင်ပါတယ်နော် golden brain ပေါ့နော်ဆရာယူမျိုးကျွယ်ကျွန်တော်မေ့နေမယ်ကျွန်တော်ဆရာယူမျိုးကျွယ်ခဏခဏလှမ်းပြီးတော့ကျွန်တော်နှုတ်တော်လေးဆရာကျော် biography ပေးအောင်နော်ဆရာကျော်ဓာတ်ပုံပေးအောင်နော်ဆရာကျော်ဝင်လို့ရပြီကျွန်တော်မေ့နေပါဆိုလို့ပြင်လေးနေပါဆိုဆရာတော့အများကြီးကျွန်တော်သတိပေးတယ်ကျေးဇူးတင်တယ်အဲ့လိုပဲ coding playing ဖွဲ့တယ်ပေါ့နော်အာကျွန်တော်အားလုံးကျေးဇူးတင်ပါတယ်ဒါတော့80ကျော်ပေါ့နော် presentation knowledge sharing program 80ကျော်ကျောင်းဆရာတို့စီအောင်ဆောင်ပေးတာအများကြီးကျေးဇူးတင်ပါတယ်ဆရာကျေးဇူးတင်ပါတယ်ကျွန်တော်ဆွတ်ဆွတ်ပေးတယ် video လေးဖွင့်ပြအောင်နော်ဆရာဟုတ်ပြီ clip အမရှေလို့အော်ချေပေးပါဆရာအော်ဟုတ်ကဲ့ပါဆရာကျွန်တော်ဖွင့်လိုက်မယ်ဆရာကျွန်တော်ဘက်က stop လုပ်လိုက်ရမှာမသိအော်အော်ဆရာဘက်ကလို့ရလားမသိဟိုကျွန်တော်ဘက်ကဆရာ stop လို့မလုပ်တာဘူးဆရာ stop လို့ဖွင့်လိုက်ပြီနော်ကြကြလာမသိကြကြလာမသိအားလုံးကြလာပါပါဟုတ်ကြပါဆရာအမေမေတ္တိလူတံပေါင်းများစွာတွင်ယင်းနေတဲ့ကုသစီတို့ကိုယံပါတော်မာတဲ့မေကုံထွေရဲ့ဆရာတိစီရိကဘာမှမရှိတော့ရင်သူ့ကြောင့်သာသူ့ရဲ့ကဘာသူ့လက်မှာရဲ့စံတပီစီမတော့ပါနဲ့ဒီကေဘလူဘေးမတော့ပါနဲ့ဆရာဝန်ညွန်ကြားထားတာပဲပရိစီဝါစေဆိုတာလူခန္ဓာကိုယ်ရဲ့ဝင်လာတဲ့ယောဂပိုးတွေကိုတတ်ထုတ်ပြီးပိုးသက်စေပါ
Tapi mai di bawah sini luar masa tangsui mi. Sini yang bangun pun lari, sini mesti udah bangun. Listen, sini ramai udah bungsu puri betenai. Ma edi kasih awam pinya seni alam show bela macam yoga ri kau tau lah. Dari cima luda mui udah penai. Dajang luar mana dia cini kuca champion ba. Kasih awam nyum dajang babe. Bawah sini luar mama tau ni. Emi nasi cang so yang lu abe ni sama tau ni. Widu nata balai le. Sibal le ang sabi tau gue. Sibam le yang yoga seni piang. Nau sini mesti udah bungsu puri betenai. ตีตาเลตะเพียดิโตคะยောက်ละเมกูยานัตติเซยมิชิยะบัวอ้อป่าวละเมกูยืนจ้าทาเดเซยฉาลุเมวุตะปันเนตุยาต้องซวยปิตาละจันเซยะลงมะตะปันเนตรัสสันเนอะเปมมะรสินเนเซยยินปามุขึ้นไหนเดไซเปมเมนูยิมาญะเลเซยเนซาริเปชะจุยกวยโกตะเซยมะอาลุงตะดิปิโตต้องซวยปิกวยตะมะงาตุเยกะปาเจ๋มมาลุงยอกะเวเมตรีสัญญายินยิโตดันติปิญญาดาริอาลุงจัมมามะดาฮาตุเยปันไดวา เวลาบุษเอาไม่ได้กูรีกาดูบินามาสีวารียันบาริกาทุกวารียุตวารมาเฮ้ยบางทีพี่ชายพูดเสียงโตดอกบางกล้วยภาษาตะตอกตอนไหนมาหงาดูยังยอกันเลยจะมายืนลงกันจะคุยลงได้สามีเซ็งพอละเด็กตุยันนั่งชิซีนชิดหัวเรือเพียบพอละเด็กเซ็งตอกตาเด็กเกมลูเบมตอกปานเด็กสยามวงยนต์จ้าชาราเบ โอเคเดี๋ยวช่วยดิเจ้าหนูโหเสียรู้คาไรนูไปปอมเมกอนลีดิโหว่าเลิกป่ะสอยครับอ๋อสอยครับเจ้าหนูไปเลยสอบเสร็จเสียรู้เมกอนลีดิเลิกป่ะเสียครับ Okay, wah, letak tangan, aje jualan tu, milu ya macam ni. Okay, wah, saya cuma pertanyaan aje jawab saya. Okay, saya sumi awak di tengah ni tu bilai tangan, lada dah saya. Okay. Oh, okay, wah. Saya macam ni lah, saya. Hula, kurang pelik no saya, lalu saya cuma panas dia saya. Okay. Oh, okay, baik saya. Okay, saya hula saya mizin naga ni, mungkin wah nak kusi balik saya, tak kuat balik sumi cuma lu. เออจนเราเนี่ยมาในงานมาดีแอนติบาโอเนสต์สแตมป์ชันนี่เลยซีรีส์ตีลูยามเองส่วนที่จะมาเลยเสียนอกจากคู่กับนั่นไม่ใช่คู่กับจนเราดีลูจามาในประเทศบีโรดีมวยคู่มาโรดีเอียนมาซีรีส์กูตามยึดทางในช่วงจังจิกเลยดูเลยมาเลยเสียดีกูลูจามาในประเทศบีโรเอียนเอเนอร์อามาตามยึดทางในช่วงจังจิกเดียร์ชิลาเสียนั่นอะไรที่จะมาเลยเสียนมีคนนักกว่าเสียโอเคโอเค โอเคว่าเสียงเพราะทริสันนี่มาเป็นซีรีส์ยังบ้านนี่ไปเลยสุราอุระจะโน้มมาเราไอ้ดีดาเราไม่ชิวมวยกูมาเราชินัยมาเลยมวยกูมาเราชินัยมาเลยมวยกูตักไปกันนี่มาเลยโอเคว่าเสียงชินัยเนี่ยเราจะคู่กับคู่ล้อเสียบารีตุ้ยนี่เลยสุราจะโน้มว่าป้อนเนาะเป็นมวยทริสันนี่เป็ดแอนิเมลเป็นมวยทริสันนี่มวยเรียกคำมา ตัวเลยจะช่วยสิ่งกูรู้ไม่ที่กูรู้เพี้ยนไม่ที่เอาผู้เพี้ยนไอ้ข้าจะรู้ตัวก็ไอ้มือดีสันลีเนี่ยนมูนาลีเนี่ยอยู่ยอกันนมูนาพิเศษลีอยู่บีมมาเพี้ยนตะเควงันเลยเว้ยกูเลยไปบ้างบ่เนาะเพี้ยนตะเควงันเลยปุ่มดูสิจ้าสิเดสิเดข้ามาจะนอนเราอยู่มันเท้าเราไม่จะนอนเอาปัตมาจะนอนเรา workshop ตะคุชิเลยไอ้เจ้าหน่อยยามตัวบาดด้วยเลยสุรตัวช่วยยอกับบุรีอ่ะ
ဆေးတော်တော်များမတိုးတော့ဘူးတချို့ယောဂဘိုးတွေကရောင်ရောင်လေးပဲဒီဆေးနဲ့ကြောက်တလိုလိုလေးပဲ border line လေးမှာဖြစ်နေတာလေးတွေ့ရတယ်အဲ့တော့ကျွန်တော်မတော့မယူထားဘူးအဲ့ဆရာစီမှာနောက်ပါတော့ကျွန်တော်ရမှာပေါ့ကျွန်တော်လည်းစောသေးလို့မတောင်းဘူးအဲ့ तू ကခဏခဏပြောတယ်ဆရာဒူရီစားတဲ့ချက်တွေချက်သားတွေများသူတို့ကြွေးလို့လားမသိဘူးကျွန်တော်တို့ပဲတန်နေနေမဲတယ်မှာတဲ့ဒီဟာကိုကုသဖို့ဆေးတော်တော်ရှားလာပြီအဲ့ဒါကြောင့်မလို့သူတို့ကဘာနည်းနဲ့ပြန်လုပ်ရလဲဆိုတော့ကိုယ်ခံအားတက်လာဖို့ immunity ပိုကောင်းလာဖို့ဆေးပိနေရတာတွေရှိပါတယ်ပိုကောင်းလာအောင်ပေါ့နော်လုတ်ပြီးတော့မှဆေးကုနေရတာတွေရှိပါတယ်လို့ကျွန်တော်ကအဲဒီဆေးကန်းတိုင်းနဲ့ဗက်တယောက်ကပြောခုတယ်အဲ့တော့ဘာရီရှင်နေပြီလဲဆိုတော့ကျွန်တော်မှာတော့ data မရှိဘူးဒါပေမဲ့ကျွန်တော်တို့အဲနောက်ပတ်ထဲမှာပေါ့နော်နောက်ပတ်ထဲမှာ AMR surveillance ရဲ့ပတ်သက်တဲ့ workshop တစ်ခုလုပ်ဖို့ရှိတယ်အဲ့မှာတော့ data တွေပို့ရလာမယ်အဓိကကတော့မွေးမြူရေးကုသယူစီးတမရှိနိုင်တယ်အခါမွေးမြူရေးဆိုင်ရာစေတက်တို့မှာထုတ်တဲ့စာရန်းတွေရှိတယ်အဲ့စာရန်းတွေမှာရှိနိုင်တယ်ကျွန်တော်ကလက်လန်းနေနေလေးဝေးနေသေးလို့နော်အဲ့ဒါမှာရှိနိုင်တယ်အခါအခုအစ်စ်မှတ်လိုက်တဲ့မွေးမြူရေးသုတေသနဌာနပေါ့နော် DLA ကအဲ့မွေးမြူရေးသုတေသနဌာနမှာလည်းသူတို့ဓာတ်တွေလုပ်နေတယ်အဲ့တော့အဲ့ဒီမှာ data တွေရှိနိုင်တယ်နောက်တစ်ခါလူနဲ့ပတ်သက်တာပေါ့လူနဲ့ပတ်သက်တဲ့တားမြစ်တဲ့ဈေးရှိကိုရှိမယ်ဘာလို့ဆိုတော့ကမ္ဘာတိရစ္ဆာန်ကျန်းမာရေးဖွဲ့ကော WHO ကကောအလွန်အရေးကြီးတဲ့ဈေးတွေအလွန်အရေးကြီးမှအသုံးပြုဘွာဆိုတဲ့ဈေးတွေ list နဲ့ကိုထွက်ထားတယ်လို့ရှိရထွက်တာလဲကျွန်တော်တွေ့တယ်ကျွန်တော်ကအသေးစိတ်တော့မှတ်မထားဘူးသဘာတိဆန်ကျမ်းမာရေးဖွဲ့ကလည်းဒီဈေးတွေကလူတွေမှာအရန်အရေးကြီးနေတဲ့အသက်ငယ်ဈေးတွေနည်းနည်းပဲကျွန်တော်တွေဈေးတွေမင်းတို့တွေ့ဆန်နေမှာသုံးရင်သတိထားပါဆိုပြီး OI ကထုတ်ထားတယ်လို့ရှိတယ်ကျွန်တော်မှာ list တော့ရှိတယ်ဆရာလောလောဆယ်တော့ကျွန်တော်အလွတ်တော့မရဘူးဆရာနောက်ဖြစ်ရင်တော့ကျွန်တော်ပို့ပေးဆိုပို့ပေးပါမယ်ဆရာနော်လက်ထက်မှာရှိတော့ရှိတယ်စဉ်းစားမဖြစ်လို့ပါဟုတ်ကဲ့ပါဆရာကျေးဇူးပါဆရာဟုတ်ကဲ့ပါဆရာကျေးဇူးအများကြီးတင်ပါတယ်ဆရာဟုတ်ကဲ့ပါအဲဒီဒေါက်တာရဲ့အောင်မေးမလားမသိဘူးဟာလက်ထောင်ထားတယ်ပြောပါဦးခင်ဗျာဟာဟုတ်ကဲ့ပါဆရာဆရာဦးညောင်ပါကျေးဇူးပါဟုတ်ကဲ့မင်္ဂလာပါဆရာမင်္ဂလာပါဆရာဟုတ်ကဲ့ပါအဲခုနဆရာပြောတဲ့ဟာပုံမှန်မူတည်ပြီးတော့လေကျွန်တော်တို့အခုဈေးကွက်ကိုပို့နေတဲ့ကျက်သားတွေကိုအထူးဖြင့်ကျက်သားပေါ့ဆရာရဲ့တိရစ္ဆာန်တိဒေသန်ထွက်ပစ္စည်းအလုံးနဲ့အဲ့ဒါကိုကျွန်တော်တို့ဟိုအန်တီဘိုတစ်ရက်စီဂျူဘလောက်ထိပါတယ်ပါနေသလားဆိုတာစစ်ပေးတဲ့အဖွဲ့အစည်းတွေစစ်နေတာတွေဟောရှိနေပါပြီလားဆရာအဲ့ဒါညစ်ပေးနေတာပေါ့နော်ဟုတ်ကဲ့ပါဆရာဟုတ်ကဲ့ပါဟုတ်ကဲ့ပါဆရာဟုတ်အဲ့တော့ကျွန်တော်အဲ့ဆိုတော့ဆိုအပ်ဌာနတချို့လုပ်တာတွေလည်းကျွန်တော်တို့ကအကုန်တော့မသိဘူးပေါ့ဆရာရေနော်ဆိုအပ်ဌာနလုပ်တဲ့လုပ်ငန်းတွေကိုအကုန်မသိဘူးဆရာတကမှတ်မိလိမ့်မယ်ပြီးခဲ့တဲ့တစ်နှစ်နှစ်နှစ်လောက်ကဈေးတုသေးဒနာညီလာခံမှာစာရန်ဆောင်ဖတ်တယ်လေအဲ့တော့စာရန်ထဲမှာဈေးထဲမှာရောင်းတဲ့ချက်တွေထဲမှာဘာယောဂပိုးတွေတွေ့တယ်ဆိုပြီးတော့အဲ့ရဆရာမတယောက်ဖတ်သွားတယ်ဖတ်သွားတော့အဲ့စာရန်ဖတ်လိုက်တဲ့ကြောင့်မလို့ကြဲမွေးပြီလိုက်မှာမီလီယံနဲ့ဘီလီယံနဲ့ချီပြီးတော့ထိသွားတယ်ဆရာလည်းသတိထားမိတယ်တသားစားပွဲတော်တွေကိုပြန်လုပ်ယူရတယ်ပြန်လုပ်ယူရတယ်တသားတွေမှာတွေ့တယ်ဆိုပြီးတော့ဗောနော်အဲဒီဆောင်းမှာကျွန်တော်အဲတော့ကတော့ဆွဲချထားသေးတယ်ခုတော့မတွေ့သေးဘူးအဲတော့ဆိုလိုချင်တာကတော့သူတေသနာလုပ်နေတာတွေတော့ရှိတယ်ဆရာရှိတယ်အဲတော့ကျွန်တော်အထက်မှာတော့စောစောတင်ပြသလိုပဲဟိုရှားဖွေဆွဲချထားတာတွေတော့ရှိတယ်ဒါပေမဲ့ဆရာနောက်တော့ကျွန်တော်ပေးဆိုပို့ပေးပါမယ်။အဲဆိုတော့တချို့အချက်လက်တွေကတချို့အချက်လက်တွေဟာမွေးမြူရေးလောကကို impact အများကြီးဖြစ်သွားမဲ့အချက်လက်တွေလည်းရှိကောင်းရှိနိုင်တယ်။အဲဒါကြောင့်မလို့တချို့အချက်လက်တွေဟာဟိုပို့ကောင်းအောင်ပေါ့နော်။ဟိုတစ်ပတ်ကကျွန်တော်တို့ဟိုတစ်ပတ်ကပြီးခဲ့တဲ့ January အဲပြီးခဲ့တဲ့ November လထဲမှာကျွန်တော်တို့နွားနို့နဲ့ပတ်သက်တဲ့ workshop တစ်ခုလုပ်ခဲ့တယ်။အဓိကကတော့အစာကြောက်ပေါ့နော်အစာကြောက်ကျွေးတဲ့နွားတွေနွားတို့မှာအာဖာတောက်ဆင်ပေါ့မှုစိတ်ပါနိုင်တယ်ဆိုတော့ယူဆချက်အရဒီ workshop ကိုလုပ်လိုက်တာဟောပေါ့ညက်ကျွေးနေတဲ့နွားတွေမှာလည်းဆိုင်အစာကြောက်ကျွေးတဲ့နွားတွေညို့ထဲမှာအာဖာတောက်ဆင်ပိုပါတယ်ဆိုပြီးဆယ်ယူတင်ကတော့တက်သေးတယ်ပ
ပိုပါနိုင်တယ်ဆိုတဲ့အယူအဆကိုကျွန်တော်တို့ workshop လေးလုပ်ကြည့်တာ။အဲ့တော့ဆရာဆောသောမေးတဲ့မေးခွန်းကဒီကမှာတော့နည်းနည်းခက်ပါတယ်။ဘယ်အဖွဲ့အစည်းကလုပ်နေသလဲဆိုတာကတော့ဟိုတချို့အားတွေရတော့လည်းကိုမသိဘူးပေါ့ဆရာရဲ့အဆိုအဝါဌာနတွေကလုပ်နေတာတွေကိုသူတို့စီရင်ခံစားတွေသူတို့တင်ပြသူတို့ဆွေးနွေးမှသူတို့ထုတ်ပြမှပဲကျွန်တော်တို့သိနိုင်တာပါ။အဲတခုတော့ရှိတယ်နွားနဲ့ပတ်သက်ရင်တော့ဘာရှိလဲဆိုတော့တချို့ခြံကြီးကကိုယ်ပိုင်တောက်ခွဲကရှိ။ဘာဖြစ်လို့လဲဆိုတော့သူတို့ကနွားနို့ကို collect လုပ်ပြီးတော့ကိုယ်တိုင်မွေးတာလည်းမွေးသလိုဒီပိုင်းတိုင်မွေးတဲ့နွားနို့တွေကယူပြီးတော့လည်းသူတို့လုပ်တယ်။အဲ့လိုလုပ်တဲ့အခါမှာတချို့ဒိန်ချင်ပေါ့ဆရာလည်းသိပါ။ဒိန်ချင်ဆိုရင်နွားနို့ထဲမှာပရိစီဝါဇီပိုင်ဒိန်ချင်လုပ်လို့အဆင်မပြေ။အဲ့တော့သူတို့တချို့တောက်ခွဲကိုင်းကြီးပေါ့နော်။ကျွန်တော်နွားမွေးမြူပြီးတော့ကုန်ကျော်ထုတ်နေတဲ့လုပ်ငန်းကြီးတွေမှာတောက်ခွဲကကိုယ်ပိုင်ရှိတယ်။သူတို့ကတော့သူတို့နွားနို့သူတို့စစ်အဲ့ဒီဆီမှာတော့ကျွန်တော်တို့အကြံပြုတယ်နွားနို့နဲ့ပတ်သက်တဲ့ standard တစ်ခုငါကိုမူကျန်းရှိပြီးသားပါတယ်ဒါလေးကိုဖြစ်အောင်လုပ်ပြီးတော့နော်ပြန်ပြီးတော့ကောင်းထဲအောင်ပေါ်အောင်လုပ်ပြီးတော့နွားကြံတွေရဲ့နွားနို့ standard တစ်ခုထွက်အောင်ဝိုင်းလုပ်ကြအောင်ဆိုပြီးတော့ကျွန်တော်တို့ဟိုအကြံပြုခဲ့တာမျိုးလေးရှိပါတယ်ဆရာအဲ့တော့ဆရာမိကုန်းကိုပြန်ချုပ်ရရင်တော့တချို့ဒေတာတွေကျွန်တော်တို့မသိပါဘူးဆရာသက်ဆိုင်ရာဌာနမှာတဲ့စာတန်းတွေမှာတော့ရှိနိုင်ပါတယ်ချိုးရီကလည်းဝိညာဉ်လောကကိုထိခိုက်သွားစေနိုင်တဲ့အမျိုးလည်းရှိနိုင်ပါโอเคပါဆရာကျေးဇူးပါโอเคပြန်ချိုးရရင်တော့ကိုကျွန်တော်မသိပါဘူးဆရာကျေးဇူးပါခင်ဗျာကျေးဇူးပါဆရာဟာဘသူများဆွေးနွေးဦးနော်ဆရာတို့ဒီဘာသာရေးကနေနေဟိုရင်းဖြစ်တော့ကိုသိတယ်ဘိုကြံတဲ့လူတွေလည်းပြောလို့ရပါတယ်ဟိုမေးလို့ရပါဆရာကြီးဒေါက်တာသိန်းအောင်ပြောပါခင်ဗျာဟာဒေါက်တာသိန်းအောင်မင်္ဂလာပါဆရာမင်္ဂလာပါဆရာဆောစောဆရာဦးကျော်ကနေပြီးတော့ပြည့်ပြည့်စုံစုံနဲ့ FAO လုပ်ငန်းတွေမြန်မာနိုင်ငံမှာဆောစောလို့ AMR နဲ့ပတ်သက်ပြီးတော့အခြေအနေလေးတွေကိုရှင်းပြပါရစေအများကြီးကျေးဇူးတင်ပါတယ်အဲ့တော့ကျွန်တော်ဆရာအနေနဲ့ကတော့စေကူတရေကာကွယ်ရေးအပိုင်းရေအဲဒါအပြင်နောက်တစ်ခုက environment ပေါ့နော် healthy ဖြစ်ဖို့အဲ့အရာလေးတွေဆွေးနွေးသွားတာလည်းကြားရတယ်နောက်တော့စောင့်ကုန်မြတ်ကလေးအကြောင်းလဲဟလာအချက်ကလေးတစ်ချက်အနေနဲ့ထည့်သွားတယ်အဲ့ကျွန်တော်အနေနဲ့ကတော့ဆရာမေးမတဲ့ကိုကျွန်တော်ဖြည့်ဆွက်ပြီးတော့ကျွန်တော်တင်ပြလိုတာကတော့ဆရာပတ်ဝန်းကျင်သာ healthy ဖြစ်မယ်ဆိုရင်ကျွန်တော်တို့ကဒါ healthy environment က healthy human life ပေါ့နော်အဲ့တော့ပတ်ဝန်းကျင်သာတကယ်ကောင်းမယ်ပတ်ဝန်းကျင်သည်တန့်စင်နဲ့ကြံ့ခိုင်နဲ့တန်သွားမယ်ဆိုရင်ကျွန်တော်တို့တက်ရှိအားလုံးပေါ့လူအပါဝင်တက်ရှိအားလုံးသည်သူတို့ရဲ့ဘဝ life ကဖြင့်လူမျိုးဘဝဖြင့်လာကြမ်းကြမ်းမမာနဲ့အစာအိမ်စာပေါများစွာလူစားသုံးပြီးတော့ရပ်တည်နိုင်မယ်ဆိုတဲ့ဟာလေးပေါ့နော်အဲ့လိုမျိုးရှိတဲ့အတွက်ပတ်ဝန်းကျင်ကောင်းဖို့ကိုကျွန်တော်တို့နည်းနည်းလေး awareness တော့လူတိုင်းသိဖို့လိုတယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ငယ်ငယ်တုန်းကပတ်ဝန်းကျင်ရဲ့ healthy အခြေအနေနဲ့အခုအခြေအနေကအများကြီးကွာသွားပါပြီဘာလို့ကွာလဲဆိုတော့စိုက်ပျိုးမွေးမြူရေးထုတ်လုပ်တဲ့အပိုင်းတွေမှာကိုပဲကျွန်တော်တို့အခုစားနေရတဲ့စိုက်ပျိုးအတွက်စိုက်ပျိုးရေးထွက်ကုန်ပစ္စည်းတွေနောက်ကမွေးမြူရေးထွက်ကုန်ပစ္စည်းတွေကထင်သလောက်ကို organic မဖြစ်တာရယ် nutrition မပြည့်တာရယ်အကြောင်းအကြောင်းတွေပေါ့နော်အဲ့ဒါမျိုးဖြစ်လာတဲ့အတွက် healthy ဟို environment ကိုတော့ awareness ထားဖို့ရယ်နောက်တစ်ခုကစောင့်ခုံငှက်ကြက်ငှက်တို့ဝင်တဲ့ပတ်သက်ပြီးစောင့်ခုံငှက်မှာအဲ့ဒါကျွန်တော်တို့ကစောင့်ခုံငှက်ကသူ့အနေနဲ့သူသဘာဝဖြစ်စင်နေလာတာပဲကိုကမထီမတွေ့ရင်ကိုပဲကျွန်တော်တို့အဆင်ပြေမဲ့သဘောရှိတယ်ဒါကတော့ကာကွယ်ရေးအပိုင်းအနေနဲ့ပေါ့နော်ဒါပေမဲ့မြန်မာနိုင်ငံမှာထည့်နေတာကဆရာတို့လည်းမြင်တဲ့အတိုင်းပဲနေရာတိုင်းနေရာတိုင်းမှာလောင်အီနေနဲ့ဖမ်းပြီးတော့ကုသိုလ်ဖြင့်ဟလာကြက်ငှက်ဟိုလင်းတွေစောင့်ခုံငှက်တွေနောက်တော့ကကုန်းငှက်တွေပေါ့နော်အဲ့ဒါတွေကိုလွတ်တဲ့အလေထားတွေကကျွန်တော်တို့ရှင်မှာရှိနေတယ်ဒါတွေကထိထွေးမှုတွေကတကယ်တော့ယောဂဖြစ်စီရာဟုကျွန်တော်ဖိတ်ခေါ်လိုက်တာနဲ့အတူတူပဲဒါတွေမဲ့လားဆိုတော့မဟုတ်ဘူးရေကျက်ကျော်စနိုက်ကျော်ဆိုပြီးတော့လေစောင့်ခိုးတဲ့ငှက်တွေကိုဖမ်းယူပြီးတော့ကျွန်တော်ကဟင်းပေါ့နော်အစားအစာအနေနဲ့ရောင်းချနေတယ်အဲ့တော့ဒီရဲ့ awareness လေးတွေကိုလည်းလူတွေအသိထားဖို့လိုတယ်ယောဂကဖြစ်မှဆိုရင်တော့ဒါဈေးတော်ရပြီပေါ့နော်မဖြစ်ခင်ကိုကျွန်တော်ကကာကွယ်ရေးပိုင်းအနေနဲ့ကျွန်တော်အနေနဲ့ဖြည့်ဆွက်တင်ပြလို့ခြင်းဖြစ်ပါတယ်ကျေးဇူးတင်ပါတယ်ဆရာကျေးဇူးပါဆရာခင်ဗျာကျေးဇူးပါโอเค
ဦးဇော်မင်းဦးဒေါက်တာဇော်မင်းဦးလားမသိဟုတ်ကဲ့ပြောပါဆရာဟုတ်ဟုတ်အမြင်ဟုတ်ဟုတ်ကဲ့ပါဆရာကျေးဇူးတင်ပါတယ်ဆရာဆရာဟုတ်ဦကးဲ့ဘပာါသာဆရာခဇေောါ််မမင်ှးုပပါါဟုတ်ကဲ့ဆရာဆရာပြောရတယ်တင်ကြတော့ဟိုကထဲမှာကျွန်တော်လေးလာလိုက်လေးလာမှသားမိတာအဲ့တော့ချက်သုံးချက်ပေါ့နော် one hand approach မှာကျွန်တော်တို့အဲ့တည်းမှာကျွန်တော်စိတ်ဝင်စားတော့ environmental healthy ဆိုတာဟာကျွန်တော်စိတ်ဝင်စားတာပေါ့နော်ဒီမှာဆရာဒီကျွန်တော်တို့နိုင်ငံမှာအခုဝင်းမြူကျွန်တော်လက်ရှိကိုဗျာကျွန်တော်တို့ပတ်ဝန်းကျင် environment ကိုကြည့်ရင်ဟိုဒွါဝပတ်ဝန်းကျင်နေရှိသလိုခုနဟိုဆရာဦးတက်အောင်တင်ပြသွားတယ်ကျွန်တော်တို့ agriculture မှာ insecticide တွေမဟုတ်ငါးပါးသုံးနေတဲ့ဟာတွေအားလည်းဒါ healthy food တွေထွက်လာကြတာအကြောင်းမရှိဘူးပေါ့နော်နောက်တစ်ခုကဟိုအခုလက်ရှိကာလမှာပဲကျွန်တော်တို့ဒါတွေ့နေရတာကဒီဝင်းမြူစုံကြီးကိုရန်ကုန်သားမှာပေါ်နေတဲ့ဝင်းမြူစုံကတော့တော်ကြီးတဲ့ဒီ those in the habitat the area တဲ့မှာ plantation တွေမှာဒါမျိုးကြီးပြားကြီးလို့လုပ်ပြီးတော့မှာဒါအဲ့ကဒီမွေးမြူးကန်တော့ဟိုဖွင့်ပြအောင်လုပ်မယ်ဆိုပြီး environment ကဒါ give me site တဲ့ပုံစံမျိုးတွေနဲ့လည်းတွေ့ရတယ်ပေါ့နော်ဒါတွေကတော့ဒါလက်ရှိအခြေအနေလေးကိုဆရာကျွန်တော်တွေ့ရလေးတင်ပြတာပါဒါပေမဲ့ဟိုအဲ့ဒီခုန healthy environment ဖြစ်ဖို့အတွက်ကျွန်တော်သိချင်တာကဆရာဟို blue criteria တွေက healthy environmentကိုဖြစ်စေတဲ့ healthy ဟာဖြစ်ဖြစ်မယ်ဆိုတဲ့ဟာလေးတွေကိုသတ်မှတ်ထားတဲ့ FAO guideline တွေတွေ့ရတဲ့ဟာတွေရှိလာပါဆရာအဲ့ဒါလေးသိချင်လို့ပါဆရာလေးလို့တင်ပါတယ်ဟုတ်ကဲ့ပါဆရာ FAO ဘက်ကတော့ကျွန်တော်ကတော့မွေးမြူရေးနဲ့နှိစက်တယ်ဆိုတော့မွေးမြူရေးအကြောင်းလေးပဲနည်းနည်းတင်ပြခြင်းပါတယ်ဆရာဟိုအဓိကကတော့ကျွန်တော်တို့ series တွေတက်တိုင်းလဲဘာတွေ့လဲဆိုတော့ကျွန်တော်နိုင်ငံမှာမဟုတ်ပါဘူးနိုင်ငံတကာမှာလဲဟို one health လို့ပြောလိုက်ခါမှာပြည်ဆန်ကျမ်းမာရေးလူကျမ်းမာရေးကတော်တော်နှီးစပ်ကြတယ်ဟိုဌာနချင်းလည်းနှီးစပ်ကြတယ်စိုက်ပျိုးရေးနည်းနည်းလေးမနှီးတနည်းလေးမှရှိတယ်ဆောစောပြောတဲ့ environment နည်းနည်းလေးဝေးတယ်ဒါကျွန်တော်တို့ဌာနတနိုင်ငံတိုင်းမဟုတ်ဘူးเนาะစီးပွားသွားတက်ဒီတိုင်းတွေ့တယ်နိုင်ငံတိုင်းဟာ environment ကနည်းနည်းလှမ်းနေတယ်ဒါကိုဆရာဆောစောတွေ့လို့မြဲကျွန်တော်တင်ပြချက်ထဲမှာတော့မဟုတ်ပဲ UNEP က2022လောက်မှာ one health triad ကိုကွာကွာဒီပါတိုက်တင်ဝင်လာတာအဲ့တော့သူတို့ရဲ့လုံတာနဲ့ပတ်သက်လို့ကျွန်တော်တို့မွေးမြူရေးချမ်းက FAO ဘက်ကထုတ်ထားတာလို့ဥပမာပေါ်ဆရာရဲ့ပြိဿညစ်ကြီးတွေဆရာရဲ့ပြိဿညစ်ကြီးတွေစနစ်တကျမစွန့်ပြစ်ဘူးဆိုရင်ဒါရေစည်းရေလာနေအပုံပါသွားတာနော်ဒါပြိဿညစ်ကြီးဒီထဲမှာဆိုတော့ကျွန်တော်တင်ပြယောဂပိုးတွေရော resistant ဖြစ်တဲ့ bacteria တွေရောပါသွားနိုင်တာပဲနောက်တစ်ခုပြိဿံအသေးတွေပေါ့ဆရာရေပြိဿံသေးတွေကျွန်တော်တို့မုံရဆုံမှာကျန်တဲ့တုတ်ကိဖြစ်တော့ဟာဆိုရင်တချို့တွေငုံနေပေါ့ငုံနေလိုဟာမျိုးတွေချက်တယ်လိုဟာမျိုးတွေဝေခွန်ရေးလိုဟာမျိုးတွေထုတ်ထုတ်ပြီးတော့တင်းတယ်လိုပြစ်ကြတာတင်းတယ်လိုပြစ်ကြတာတခါလေတော့လဲကိုယ်ဘက်ချာမှာလဲသေနေပြီကိုယ်ချာမှာလဲစနေအဲတချို့ဟာတွေဆိုရင်ဟိုရရရသလောက်အပြင်ဟိုထုတ်ရောင်းကြတာပေါ့ဆရာရေဈေးလေးချပြီးရောင်းကြတယ်ဒီချေအဲ့တော့ဒါက environment ကတစ်ဆင့် environment ကိုထိခိုက်တာမျိုးတွေရှိသလိုပဲ environment ကတစ်ဆင့်လူတွေကိုပြိဿံတွေကိုထိခိုက်နိုင်တာတွေလည်းရှိပါတယ်အဲ့တော့ UNEP ကထုတ်ထားတဲ့စာတမ်းတော့ကျွန်တော်ရှာနေတာတစ်ဆောင်တစ်ဆောင်တော့တွေ့ပြီဆရာကိုကျွန်တော် share ပါမယ်ဘာလို့ UNEP ကနောက်မှဝင်လာတော့ဒီ environment နဲ့ပတ်သက်လို့သူကနောက်မှဝင်လာတော့ကျွန်တော်တို့လည်းစိတ်နေပါတယ် UNEP ကိုလေဟိုကိုကိုယ်တိုင်ကလည်းပြိဿံစီကူဖြစ်နေတော့နည်းနည်းစိတ်နေပါအဲ့လိုလေးပါဆရာနောက်တစ်ခုဆရာဦးသိန်းအောင်စောစောပြောတဲ့ထင်ပါလေပါပါတယ်ကျွန်တော်တို့ရေးကြည့်တာပေါ့ဩကာသလောကကြီးဩကာသလာကြီးပူရင်လည်းကျွန်တော်တို့ဒုက္ခရောက်တာပဲအေးရင်လည်းဒုက္ခရောက်တာပဲရေးကြည့်ရင်လည်းဒုက္ခရောက်တာပဲဩကာသလောကကြီးကောင်းမှကျွန်တော်တို့အကုန်ကောင်းမှာအဲ့လိုပဲကျွန်တော်တို့ကောင်းမှလည်းဩကာသလာလောကကြီးကကောင်းမှာဒါအပြန်လာပါပဲတကယ်ရေးကြည့်တဲ့ဩကာသလောကကြီးပါဆရာအဲ့တော့ဆရာဦးစောမင်းကျွန်တော်လိုအပ်တာလေးရှိရင်ပြန်ဖြည့်ပေးပါမယ်ဆရာဘာလို့ environment နဲ့ပတ်သက်လို့ရတော့ကျွန်တော်ကမွေးမြူရေး site ကသွားတာကိုပဲသိတယ်။ဒါနဲ့ environment site ကဟာကိုကျွန်တော်သိမသိသေးဘူးခင်ကျေးဇူးပါပဲဆရာ။ Okay ကျေးဇူးပါဆရာ။ဒုညာချီအောင်လို့ခင်ဟုတ်ကဲ့။အဲဆရာဦးမြင့်သိန်း professor ဦးမြင့်သိန်းပြောပါခင်နောက်တစ်ယောက်လည်းရှိပါဟော။ဒေါက်တာမြင့်သိန်းရင်စပြော။အမြူလို့လိုက်အောင်ပါအတန်းတမ်းထွက်ဘူးတော်တော်များသိပြောတော့နော်ဆရာ
climate change เนี่ย ອະຍາຍ ຜິດລະ climate change ອ່ນີ້ອອກນາລົງລະຢາແດ້ວົນຍູຊິນນີ້ຍີແກ້ပြောແດ້ສາດຽນຢີຊີຍ້ອງໄປແລ້ວຢີຊີຍ້ອງໄປປ້ອງລະແດ້ຢາຊີຮູ້ລະ changes ຜິດແດ້ອ້າຍຄັນມາໂຕ human health, animal health, malaria, affected negative impacts, yeah, no? Namo through to the environment also, ye ji is a word, don't who won, no? Not to question, don't who no? Namo, oh, environment, they will ye ji, right? Yadu changes pollution, yoga, child, they both any pet any let, young one. Now, Tia move overcome, yoga, jamu. Endemic diary, epidemic diary, Amuri Pilar, Yamu Leve, Genoa, and Rama, the Yiji, the Ruro. That you know, Sia Dada Kanji did. Some I lament up that you know, Pahua, only you know, let you with my error. The embramma, the human health, the animal health, Nai effective or imbecile, the general terra, the valet, the digger. เดี๋ยวเนี่ยเดี๋ยวมันจะรู้ว่าถ้าจําไม่ได้ก็ไม่ได้ครับเสียวงจ่อรีสปอนส์ยังนะเสียปีมาหนาวเดียวอ่ะรู้สิได้บ่เสียคุณนี่ได้เปล่าปิสุมาเลยเสียเจซูอ่ะอ่าๆแล้วส่วนนี้หนาวเดียวจม้าเปียวอ๋อดร.ตินิเมียนเปียวมาเลยดร.ตินิเมียนเปียวมาเสียมาฮะจม้าอ่ะโหเวดี้กันนี่มายောက်ล่ะมาเสียเตียสักขั้นนี่คุณอ่ะชุบไล่ตัวนี้ very informative environment AMR misuse overuse the same yoga the AMR chit bacteria in the two days of your concept she gets are. Nabi one of chitare kajaro, lila in the bachidiso, environmental impact in the ICI. See, we made the injured the rube, UN EPA, Metnica, report the sound to a barre, climate change the barre. Climate change to the bacteria resistant, sorry, stress chilla be a comma, the AMR genes here. Horizontal transfer ဖြစ်ကုန်ကြတာပေါ့เนาะဟိုဆိုလိုတာကတော့ဒီစာတန်းနေဖတ်ကြည့်တိုင်းဖတ်ကြည့်တိုင်းမှာအကြောင်းအရာဒီတရိတ်ဆန်ကိုအဲချလို့မရဘူးဆိုတာရယ်နောက်ပြီးတော့ကျမတို့ဖွံ့ဖြိုးဆဲနိုင်ငံတော်တော်များများလေဒီ တချို့ဒီ resistant genes ကဥပမာ cholesterol ဆိုရင်ဒါတရိတ်ဆန်မှာတုံးတယ်လူမှာ cholesterol ကလာရီဆော့ဖြစ်နေတယ်တရိတ်ဆန်မတုံးဘူးပြောတော့မတုံးကြတော့ဘူးမတုံးတော့လေ ဘေးကကွန်တမီနေးရှင်းနေအများကြီးဖြစ်တယ်။နောက်ပြီးတော့အာထရိုပိုဂျန်နစ်အက်ဖက်စ်လည်းအများကြီးရှိတယ်။ဒါကျမတို့ကဒါကိုတရိတ်ဆန်ကြောင့် အထူးသဖြင့်သူတို့ဒီ wet market တွေမှာ
တွေ့တာပဲ AMR bacteria တွေဒါကြောင့်မို့ကျမတို့ one health မှာအကုန်ထည့်စဉ်းစားမှာ environment နဲ့ပါတယ်လူလည်းပါတယ်တရိတ်ဆန်လည်းပါတယ်ဒါတွေအားလုံးထည့်ပြီးတော့စဉ်းစားမှာဖြစ်ပါတယ်ဆရာတို့ဒီအဖွဲ့အစည်းအသီးသီးကလုပ်နေကြတယ်လည်းတွေ့ရတော့ဝင်တာပါတယ်ဆရာတင်ပြတဲ့အထက်မှာလည်း public awareness ကိုခြေတန်းထားပြီးတော့ public နားလည်လွယ်တဲ့ဒီ points power points တွေနဲ့တွေ့ဟိုတင်သွားတာကိုလည်းကျမအရင်ဖတ်ထားတော့တွေ့လိုက်ရတော့ဆရာကိုလည်းကျေးဇူးတင်ပါတယ်ဆွေးနွေးတဲ့ဆရာများအားလုံးကိုလည်းဒါကျမဟိုလေးစားပါတယ်ကျမတို့လည်းဒါအတွေ့အကြုံပုံပြီးရရှိတဲ့တရားကျေးဇူးတင်ပါတယ်ဆရာကျေးဇူးပါဆရာမကြီးဟုတ်ကဲ့ဟုတ်ကဲ့ပါဒေါ်သဲစုဝေးလက်ထောင်ထားတယ်ပြောပါခင်ဗျအာမြုတ်လို့လိုက်ပါဟုတ်အမြုတ်လို့လိုက်အောင်တို့ဟိုဟာလေပြောအတမ်းမထွက်လာသေးဟုတ်ကဲ့ဗျာအာရပြီဟုတ်ဟုတ်ကဲ့ဆရာမင်္ဂလာပါရှင်အဆရာကြီးတတအောင်ကြောင့်ဟိုတင်ပြဆွေးနွေးသွားပေးရည်လဲဟိုအများကြီးပေါ့နော်ကျွန်တော်တို့ဘုံဘုဒ္ဓလည်းရတဲ့ဒီ information นี่လည်းအများကြီးသိရတဲ့အတွက်ဆရာကိုအရင်ဆုံးကျေးဇူးတင်စကားပြောချင်ပါတယ်ဆရာဟိုအမိကတော့ဒီ2015ကအကြောင်းပြ batch ပေါ့နော်ဟိုဆရာတင်ပြဆွေးနွေးသွားတဲ့အထင်မှာတော့မှတ်သားကြရည်လည်းအများကြီးပေါ့အဲ့ဒီရမှာသမီးမေးကျင်တဲ့အကြောင်းအရာတစ်ခုอ่ะပေါ့เนาะပထမတစ်ခုကတော့ဆရာတို့ဒီ healthy air product ထုတ်တဲ့ခါမှာပေါ့เนาะအဲ့ဒါကြီးလည်းသမီးအဲ့ဒီလွန်ခဲ့တဲ့ MBA စာတမ်းမှာဒေါက်တာညွတ်ရွှေဖတ်သွားတဲ့ခါကျတော့စိတ်ဝင်စားလို့ဆိုပြီးဆရာဒေါက်တာညွတ်ရွှေကြီးကနေလည်းမေးဘူးပါတယ်ပေါ့เนาะဒါပေမဲ့ဒီမှာလည်းတတိပြန်ရလာလို့ပေါ့เนาะဟိုအဲ့ဒီလိုစစ်တဲ့ခါမှာသမီးရလဲဟိုမာစတာကိုကျတော့ဒီ antibody residue စစ်ခဲ့တယ်ဗောနဒါမဲ့ဒီ meat မှာဗောအသားမှာတွေ့တဲ့ဟာဗောဒါမဲ့လဲဟိုအကြောင်းအကျောင်းနေကြောင်းတော့ဟိုဟိုကလောက်တာလဲရှိရဗော publication တော့မလောက်နိုင်ဘူးဗောဆရာဆိုတော့အဲ့ဒီဆရာတို့ healthy edge လောက်တဲ့ product မှာသမီး assay lab ကိုလဲတွားပြီးတော့ဒမမိုးသိန်းနဲ့တွေ့ပြီးတော့ဗောနော်မိတဲ့ခါမှာသူတို့ကအဲ့လိုမျိုးပါ FAO နဲ့ support နဲ့ analyzer နဲ့စစ်တယ်ပေါ့ဆိုတော့တမိတိကျနာကနောက်ဆုံးမှာသူတို့ရထွက်လာတဲ့ result ကပေါ့နော်ဒီ minimal residue နဲ့ maximum ကြာပေါ့ဒီမတွေ့လုံးဝကိုမတွေ့တာလားပေါ့နော်အားမို့လဲတွေ့တော့တွေ့တယ် acceptable level range တွဲမှာရှိနေတာလားပေါ့နောက်ပြီးတော့အဲ့ဒီ product လေးရရောနောက်မြန်မာနိုင်ငံမှာပေါ့နော် sustainable production လုပ်ဖို့ plan တွေရောရှိလားပေါ့ဆရာအဲ့လိုမျိုးလေးလည်းတခုတည်ချင်ပါလေဆရာအာနောက်မေကွန်တခုပါပေါ့နော်ဆရာအခုဆရာပြောသွားတယ်ဒီ WHO ရော FAO ဒီ quarantine bar type agenda ကြီးချမှတ်တဲ့ခါမှာပေါ့အခုကျွန်တော်တို့မြန်မာနိုင်ငံနေနဲ့ဆိုလို့ရှင်ဒီ zoonotic disease priority တွေမှာရှိတယ်ပေါ့အဲ့ဒါဆိုလို့ရှင်ကျွန်တော်တို့ဒီတက်တန်ပေါ့လာမယ့်နှစ်တွေမှာမြန်မာနိုင်ငံရောမြန်မာနိုင်ငံပဲဖြစ်ဖြစ် ASEAN ပဲဖြစ်ဖြစ်ပေါ့နော်တို့အဓိကဦးစားပေးထားတဲ့ zoonotic disease စာပလံပုံစံนี่ရောချမှတ်ထားတာရှိပြီလားဗောဆရာအဲ့ဒါလေးသိချင်ပါတယ်ဆရာဟုတ်ကဲ့ကျေးဇူးတင်ပါတယ်ဆရာဟုတ်ကဲ့ပါကျေးဇူးပါ healthy air production group เนี่ยပတ်သက်လို့ကတော့မာကြီးဒေါက်တာသိန်းတွေ့ပါတယ်ဒီထဲမှာလေမာကြီးရှင်းပြလိုက်ပို့ပြီးတော့ညပြည့်စုံမလားလို့ပါဆမဒေါက်တာသိန်းမာကြီးရှင်းနေလားဒေါက်တာလာဘင်းတွေ့နေတယ်ဒါပေမဲ့ဟုတ်ကဲ့ဈာနေရာရောက်နေလားမသိဟုတ်ဟုတ်တယ်အမြုတ်လို့ဟုတ်ဟုတ်ဟုတ်အဲ့တော့ကျွန်တော်မိုင်းမလာသေးရင်ကျွန်တော်ဒါလေးသိသလောက်ရှင်းပြပါမယ်ပထမချက်ကတော့ကျွန်တော်တို့စစ်တဲ့အခါမှာ parts per billion ပေါ့နော် million မဟုတ်ဘူး parts per billion ထိအောင်ကိုစစ်ပါတယ်အသေးစိတ်ကတော့ဒေါ်မမိုးသိန်းလို့ဆိုတောက်ခွဲကန်းอ่ะပေါ့เนาะပို့ဘူးတော့ဒေါ်မမိုးသိန်းနဲ့တွေ့ပြီဆို parts per billion ထိအောင် standard ထားပြီးတော့စစ်ပါတယ်အဲ့တော့တခါတလေဘလောက်တောင်သွားပြီးတော့မိလဲဆိုတော့ဥပမာဟိုတချို့ခြံတွေကဒေါ်လာသိန်းခြံဆိုလဲဒါသေးကြတယ်ဒီချက်ပဲမွေးတာဒီအုပ်စုအတွက်ပဲမွေးတာဆရာဦးညွန့်ရွှေခြံဆိုလဲဒီအုပ်စုအတွက်မွေးတာနောက်ခြံကြီးတစ်ခုကတော့သူကတခြားကြက်ယုံတွေလည်းအများကြီးတဲ့မှာမှာကျွန်တော်တို့ ਨੇ ပူပေါင်းပြီးတော့ကြက်ယုံတွေကိုတည်ကြလေးထားပြတယ်အဲ့ခါမှာတခါလေးလုံသမားကြီးပဲဖြစ်ဖြစ်ပစ္စည်းတွေဖြစ်ဖြစ်ဥသမ်းမှုနည်းနည်းရှိနိုင်တယ်ခါလေးအဲ့ချံမှာလာလာပေါ်တယ်သူတို့မကြွေးဘူးသူတို့မကြွေးပြင်မဲ့လာလာပေါ်တယ်ဘာလို့ပေါ်အဲ့လိုမျိုးလေးတွေတခါလေးဘလူတွေတွေ့တယ်ဒေါ်မိုးသိန်းပြောဘူးတယ်
ဟိုချမ်းလို့သမားလေးတွေနေမကောင်းဖြစ်ကောင်းဖြစ်မယ်နေမကောင်းဖြစ်ရင်သူတို့ပြည့်စုံပါစေတောင်းတောင်းမယ်သူတို့ရဲ့စွန့်ပစ်တဲ့အပေါ်လေးချွေးစသည်ဖြစ်ပေါ့နော်ဒီပေါ်မှာနည်းနည်း description ပါရင်ပါလာလိမ့်မယ်အဲ့ခါမှာကျက်ဥ်မှာတွေ့တယ်အဲ့လောက်တိအောင်ကိုစစ်ဆေးတာက parts per billion ဆိုတော့လေလုံးဝမပါဘူးတော့သွားသွားမြင်နေမိကုန်မှာပါတယ်လုံးဝမပါဘူးစစ်တာလား parts per billion နဲ့ acceptable level တခုကိုတော့စစ်တယ်လို့ကျွန်တော်နားလဲပါတယ်နော်ဒေးစိတ်ကတော့ကျွန်တော်နားလဲတော့အဲ့တိုင်းပဲတကယ်တော့ခွဲကသိစီတော့တော်မမိုးသိကိုမေးမှာပို့သိလိမ့်မယ်နောက်တစ်ခါ quadripartite နဲ့ပတ်သက်လို့ကတော့ကျွန်တော်တို့ one health မှာဗမာနိုင်ငံကချထားတာတော့ကျွန်တော်ပြောခဲ့တဲ့ယောဂ6ခုပေါ့နော်ယောဂ6ခုမှာဟို rabies တို့ rabies ကတော့ဆရာမိုက်ဒေါက်တာနေမြိုင်တို့လည်းဆရာဝန်သိဥက္ကဋ္ဌဆရာတို့ professor ဒေါက်တာမြင့်သိန်းတို့လည်းဆရာဝန်သိဥက္ကဋ္ဌလုပ်နေတော့ rabies နဲ့ပတ်သက်တဲ့ activity တွေအများကြီးလုပ်ခုပါတယ်ကျွန်တော်တို့ဆိုတခါလေကျွန်တော်ကလည်းကျွန်တော်မိတ်ဆက်တုန်းကကျွန်တော်အစိုးရဝန်ထမ်းငိမ့်စားနေနေပဲကျွန်တော်မိတ်ဆက်ပါတယ်ကျွန်တော်ဖွဲ့စည်းတခုရဲ့ဝန်ထမ်းအနေနဲ့ကျွန်တော်မိတ်ဆက်ပါဘာလို့ဆိုတော့ကျွန်တော်အကုန်လုံးကိုပြောချင်တယ်အဲ့တော့အဖေကိုဖွဲ့စည်းနေတာတော့ဘာလို့လုပ်လဲဆိုတော့ AI virus surveillance ကိုလုပ်ခဲ့ပါတယ်2019ခုနှစ်တည်းအောင်20နှစ်တင်ကိုချိန်လောက်လုပ်ခဲ့ AI virus surveillance ကိုလုပ်တယ်နောက်လျှောက်လုပ်တယ် very chain study လုပ်တယ် AI virus surveillance လုပ်တယ် surveillance လုပ်တဲ့အတွက်ကြောင့် H5N1 virus ကြီးရှိတာ H5N6 H9N2 H7N9 တော့မတွေ့သေးဘူးအဲ့ virus ကြီးကျွန်တော်နိုင်ငံထဲမှာလက်ပတ်နေတာတွေကိုတွေ့ရတယ်တခါတလေgene sequencing လုပ်တယ်ဟို reference lab australia ကိုပို့ပြီးတော့လေအဲ့လိုတွေလုပ်တဲ့အချင်းအပြင်ပါလေရတယ်ကျွန်တော်တို့ကဘာတွေအကျိုးရလဲဆိုတော့ circulating virus ကိုရတယ်နောက်တစ်ခါဝေကူးစည်းဌာနအနေနဲ့ဘာပူပေါင်းလုပ်လို့ရလဲဆိုတော့ H9N2 vaccination အတွက်လိုအပ်တဲ့ expertise နဲ့လိုအပ်တဲ့ဟိုပါပေါ့နော်ထောက်ပံ့မှုတွေပူပေါင်းဆောင်ရွက်မှုတွေလုပ်ပေးနိုင်ခဲ့တယ်ဒါတော့ကျွန်တော်တည်တော့ကတော့ကျွန်တော်တို့ FAO ကလုပ်တဲ့ project ကလည်းavian influenza ပေါ်မှာမူတည်တဲ့အတွက်ကြောင့်မလို့ AI နေ့တစ်ခုကတော့လုပ်ဘူးတယ်။ကျန်တဲ့ rabies တို့ပါလို့ကတော့ကျွန်တော်တို့မလုပ်ဘူး။ဝေကူးဆန္ဒပဲပို့ပြီးတော့လုပ်တာသိပါလိမ့်မယ်။ဟုတ်ကဲ့ဒီလောက်ပါပဲခင်ဗျာကျွန်တော်ဆွေးနွေးချင်တယ်။အမကြီးဒေါ်လာသိများရှိနည်းနည်းလေးဖြည့်ပေးပါဦး။ကျွန်မအပြင်ရောက်နေတယ်နည်းနည်းဝေးဟုတ်ကဲ့ပါဟုတ်ကဲ့ဒီဘာမျိုးတန့်ပြောမှတင်တယ်လက်ထောက်တာနှစ်ယောက်ထောက်တာဒေါ်တော်မျိုးတန့်ရင်ပြောပါဆရာဟုတ်โอเคပါခင်ဗျာကျွန်တော်ကဟိုဆရာဒေါက်တာဦးအောင်ကျော်ကိုကျေးဇူးတင်ကြောင်းပြောလို့ပါဆရာတင်ပြသွားတာအများကြီးစုံလင်ပါတယ်ခင်ဗျာကျွန်တော်တို့အတွက်လည်းဗဟုသအများကြီးရပါတယ်ဆိုတော့ဟိုပါဒီကျွန်တော်တို့မွေးမြူရေးလောကနဲ့ပတ်သက်ပြီးအထူးဖြင့် commercial ပေါ့เนาะဒါလူတွေနဲ့လည်းတိုက်ရိုက်ဖြစ်တဲ့ကြက်သားတွေကြက်ဥတွေပေါ့နော်ဒီနွားနို့တွေပေါ့ဒီ body မှာဒီ embodied body မှာစားသုံးသူတွေစားသုံးတဲ့အခါမှာပေါ့เนาะခုနပြောတဲ့ antibiotic residual တွေဘယ်လောက်ထိပါလဲဒီဆိုးရိမ်မှုပေါ့ဆိုတော့ဟိုဒါတွေကလည်းအခုနောက်ပိုင်းတော့ရခင်ကားတဲ့ဆိုင်တော့မွေးမြူသမားအများစုမှာတော့ဒီ awareness တွေလောရလာဘူးသို့တော်လည်းပဲကျွန်တော်တို့အများကြီးဒီထက်လဲပို့ပြီးတော့ဟို awareness ရအောင်လုပ်ပေးရမယ်တာဝန်တွေလည်းရှိပါသေးတယ်ခင်ဗျာဘာလို့ဆိုတော့ကျွန်တော်တို့ရဲ့မွေးမြူရေး status ကကိုဟိုအများသောအဖြစ်ပေါ့ကျွန်တော်တို့ဒီချက်ပဲဖြစ်ဖြစ်မွေးမြူရေးအများစု channel ဟာဒါကျွန်တော်နိုင်ငံမှာဆိုရင် open type များတယ်ပေါ့များတဲ့အတွက်ကြောင့်ဒီ environmental impact environmental changes ကဒဏ်ကိုသိစံတွေကအများကြီးခံတဲ့အခါမှာဒီပေါ်မှာရှိလာတဲ့အပေါ်မူတည်ပြီးတော့မှပေါ့အထူးသဖြင့်ဆိုရင်ဒါချက်တွေဝင်းမြူရေးတို့မှာဆိုရင်တော့ဒါ respiratory problem ကပိုများတယ်ဖြစ်တဲ့ပြဿနာရဲ့အများစုထဲမှာဒီ digestive problem တဲ့ respiratory problem များတဲ့အခါကျတော့ pharma အများစုကသူ့ဝင်းမြူရေးကောင်းရေးဆုံးရှုံးမှဆိုးတဲ့အတွက်ကြောင့်သူကဒီရောဂါပျောက်ရှင်တဲ့အခါမှာ antibiotic ကိုပဲအားကိုးကြဒီအ мян ဖြည့်ရှင်းနိုင်တဲ့နည်းလမ်းကိုပေါ့ဒါတွေကိုသုံးဆွဲတာတွေကိုကျွန်တော်အများစုတွေ့ကြရတယ်ပေါ့เนาะဆိုတော့ဒီ probiotic တွေဘာလို့ကတော့ဒါကျွန်တော်တို့သိချာခုနဆရာပြောသွားသလိုပဲ biosurgery ကောင်းတယ်ဒါ proper effective vaccination program တွေလုပ်တယ်ဒါပြီးွားရင်ကျွန်တော်တို့ဒါ good manufacturer practice တွေဒါတို့ animal health practice တွေစောင့်ရွက်တယ်ဆိုတော့ဒီ channel ကကောင်းပါတယ်ဒါပေမဲ့ကျွန်တော်တို့ open house တွေနဲ့အညီပေါ့လေတို့ရဲ့ biosurgery level ကလည်းနည်းတဲ့အတွက်ကြောင့်ဒီ body မှာတော့ဒီ antibiotic သုံးဆွဲမှုဒီမှာတော့အနေငယ်ရှိနိုင်တယ်ပေါ့ဟိုရှိတယ်ဆိုတာဒါကျွန်တော်တို့သို့တော်လည်းပဲအများစုကတော့ရေတောက်ဆေးတွေပါဖြစ်ကြအောင် withdrawal period ကတော့ကျွန်တော်တို့ market age မြောက်ခင်မှာတော့တော်တော်များများတော့မွေးမြူရေးခြံကြီးအများထုတ်တဲ့နေရာတွေမှာတော့ဒီအသိပညာတွေရနိုင်ပါပြီနောက် company ဝန်ထမ်းတွေအများစုပေါ့ဒီကျွန်တော်တို့သိက္ခာစေပညာ
တဲ့လူတွေ technical service တမားတွေအားလည်းပဲဒီပေါ်ဒီမှာတော့အဲဟိုတော်တော်များရှင်းပြမယ်လို့ကျွန်တော်ယူဆပါတယ်ဆိုတော့ဒါလေးကကျွန်တော်ဟိုဖြည့်ဆက်ကြည့်ကြပါတို့တစ်ခုလေးပေါ့ကျွန်တော်နိုင်ငံရဲ့ issue ကဘာလဲဆိုတော့ဒီဆေးဝါးရဲ့ပမာဟိုမှာပေါ့နော်ခုနလိုပြောတဲ့တိရစ္ဆာန်သုံးတဲ့ဆေးလူသုံးတဲ့ဆေးဒီ share class လို့ပြောတဲ့ animal human ကသုံးတဲ့ဆေးတွေမှာပေါ့ဒီဟာတွေကိုကျွန်တော်တို့က list တွေလောက်ထားတယ်ဒီ list တွေကိုလည်းကျေပြပြပြန်ကျွန်တော်သိရှိဖို့လိုတယ်လို့ဆိုတော့ဒီဆေးတွေကိုလည်းပဲဒါမသွင်းဖို့အတွက် ban တာတွေလည်းရှိပါဒါပေမဲ့ legal trade ဝင်လာခဲ့ရင်လာရင်တော့ဒါတွေကကျွန်တော်တို့က ban နိုင်တယ်ဒါပေမဲ့ကျွန်တော်နိုင်ငံရဲ့အနေအထားမှာအဲ illegal trade ကလည်းပဲများစွာလွှမ်းမိုးနေတဲ့အတွက်ကြောင့်ဒီလိုဝင်လာတဲ့ဆေးတွေကြတော့ဒီစနစ်တွေနဲ့ကျွန်တော်ထိန်းရတာခက်တယ်ပေါ့ဆရာဆိုတော့အဲ့ဒီဟာလေးမှာတော့ဟိုပေါ့နော်ဆရာဟိုကျွန်တော်မေးခွန်းလေးခုမေးချင်တာကျွန်တော်တို့လက်ရှိရှိနေတဲ့အနေအထားလေးနဲ့ပေါ့ဒီတက်ဆိုင်ရာfocus ministry တွေပေါ့နော်ဒီငွေကူတို့တခြားသောအားတွေပေါ့နော်ဘယ်လိုမျိုးဒီဆေးဝါးတွေကိုပေါ့တုံ့ဆွဲမှုမှာဒါကျွန်တော်တို့ဟိုဝိုင်းဝန်းဘယ်လိုဆောင်ရွက်ရင်ပိုကောင်းမလဲပေါ့ဆရာရေဒီဆေးဝါးတွေရဲ့ဒီ ban ထားတဲ့ဆေးတွေပေါ့နိုင်ငံတွင်းမရောက်ရှိလောက်ပြီးသွားရင်ဒါဖြန့်ဖြူးသူတွေရာလည်းပဲဒီ awareness ကိုသိရှိပြီးတော့အဲပို့ပြီးတော့အသိပညာပေးနိုင်အောင်တွေပေါ့ဘယ်လိုမျိုးဆက်ပြီးတော့ဆောင်ရွက်ကြရင်ကောင်းမလဲဆိုတာဆရာနည်းနည်းအကြံပြုပေးပါလို့ပြောကြပါလေခင်ဗျာ။ဟုတ်ကျေးဇူးပါခင်ဗျာ။ညီမတို့ကျေးဇူးပါဗျာ။ကျေးဇူးပါ။တခါလေဆော့ဆော့ဆံမလေးမေးတာနဲ့တော့ကျွန်တော်သတိရလို့ဖြေလိုက်ချင်တာကတော့အခုတခါမွေးလာတဲ့လူတွေက processing ပေါ့နော်။တာတာယုံလို့အရင်လာတဲ့ဆံတွေတော့တော်တော်ကောင်းလာတယ်ဗျ။ကျွန်တော်ဟိုပြီးခဲ့တဲ့လတုန်းကစက်သားနဲ့စက်ထွက်ပစ္စည်းနဲ့ပတ်သက်တဲ့ workshop တစ်ခုလုပ်တော့ကျွန်တော်တို့မျက်စိထဲမှာတော့ဟိုရက်ွက်တွေကဈေးတွေမှာဒီနေ့မှလည်းထုတ်လိုက်အဲ့ဒီမှာလည်းယူနစ်နဲ့ပြုတ်လိုက်ဦးမဲမဲကြီးတွေမှာပြုတ်လိုက်အဲ့ဒီမှာလည်းဦးလေးခွဲလိုက်အဲ့ဒီမှာချီးတွေထွက်လာတဲ့အသားတွေပြန်ပေးလိုက်ဆိုတော့အဆင့်မျိုးကိုလည်းတွေ့ရတယ်လို့အခုနောက်ပိုင်း processing plant တွေက international standard တွေသွားနေတာတွေရှိတယ်အဲ့လို standard ကတော့ရောဂါပိုးတွေ contamination တွေတော်တော်လေးနည်းသွားပါလိမ့်မယ်သူတို့ထဲမှာကိုလူတွေဝင်ထွက်ဟိုတက်ညစ်ပတ်တဲ့ဇုံအဝိုင်းအနီရောင်ဇုံအဝိုင်းရောင်ဇုံအစိမ်းရောင်ဇုံတွေတက်မှတ်ပြီးတော့လုပ်နေတာတွေ့ဒါဒါလေးကလည်းကျွန်တော်စောစောကြံသွားလို့စက်သားချက်မွေးမြူရေးနဲ့စက်သားထုတ်လို့ရေးဒီမှာလည်းအရင်နဲ့ဆန်တော့တဆင့်တော့ပိုကောင်းလာတဲ့ဒေတာလေးရှိတယ်အကုန်လုံးတော့ဒုတိယမေကွန်ဖြစ်တဲ့ဆေးဝါးကိစ္စပေါ့နော်ဆေးဝါးကိစ္စကတော့ဟိုတကယ်ဒီမေကွန်ကဖြေရမှာဒုဝန်ကြီးလောက်ကဖြေရင်တော့ပိုကောင်းမလားလို့ဝန်ကြီးဒုဝန်ကြီးလောက်ကပြောရဲဆိုတော့ကျွန်တော်ကိုယ်တိုင်မသိမလဲမွေးကူမှလောက်တဲ့ကိုကဒီ sewa တိတ်ဆန် sewa မှတ်ပုံတင်မှုကိစ္စကိုကျွန်တော်တို့ဌာနထဲမှာရှိတဲ့ကိုဟိုလောက်ခဲ့ပါတယ်နောက်ဆုံးတော့မှတ်ပုံတင်တဲ့အဆင့်တီအောင်မရောက်သေးပဲတဲ့ကျွန်တော်တို့က sewa တင်သိရင်သဘောထားမှတ်ချက်ထုတ်ပေးတဲ့အဆင့်ပဲရောက်ပါတယ်အဲ့တော့လူတွေမှာတော့လူတွေ sewa ကိုမှတ်ပုံတင်ပြီးတော့မှတွင်းနေရတာတွေရှိပါတယ်ဒါတော့မှပဲသူတို့လမ်းကျွန်တော်တို့စက်ဆေးရောင်းတာတွေတွင်းရတိုင်းမှာဆေးတွေဝယ်ရတာတွေလမ်းမေးမှာဝယ်ရတာတွေကိုသူတို့မထိန်းနိုင်သေးဘူးအဲ့တော့ဒီလိုတွေကိုတကယ်ထိနိုင်မှုဆိုတော့ကျွန်တော်စိတ်ထင်ပါတော့ပထမဆုံးကတော့ပြစ်ဆန်စီးတွေကိုမှတ်ပုံတင်ဖို့စီပါဥပဒေလိုပါလိမ့်မယ်ပြီးတော့မှဒီဥပဒေတိုင်းအကုန်လုံးပေါ့နော်သက်ဆိုင်ရာဌာနအဖွဲ့အစည်းဝင်းမြူသူဆေးရောင်းသူအကုန်လိုက်ပြီးတော့ဆောင်ရွက်ဖို့လိုပါတယ်အဲ့ဒါတွေကိုလည်းကွင်းစင်စစ်စစ်ကြီးကြနိုင်တဲ့ဖွဲ့လိုပါတယ်ဆရာတွေ့ပါလိမ့်မယ် FD အဖွဲ့အကြီးပဲသူတို့လည်းအကုန်လုံးလုံးတို့တော့မနိုင်သေးဘူး FD အကြီးပါပဲနော်ကျွန်တော်အလောက်လေးပဲတင်ပြပါဆရာဆရာစီဆရာကျေးဇူးပါဟုတ်ကဲ့ကျေးဇူးပါဆရာအဲဥကျော်စိုးသူကစင်ကာပူကကျွန်တော်တို့ဆိုင်ပြေးပွဲရပြောင်းမိပါခင်ဗျာဥကျော်စိုးဟာအမြုပ်လို့လိုက်ပါအောင်ကိုကျော်စိုးဟုတ်ကဲ့အဲကျေးဇူးတင်ပါတယ်ပရော့ဖ်ကအဲဟိုကျွန်တော်ကတော့ဒေါက်တာမဟုတ်ပါခင်ဗျာဟိုတော့တပြည့်ကျွန်တော်လည်းပဲဟိုဟိုပါပြန်လာရင်းနဲ့အခုနားချားမိလို့ကျွန်တော်အဝင်ပြီးဒါအမီးငယ်ဆူနွေးကြည့်တာပါကျေးဇူးပါဆရာဟုတ်ကဲ့ကျွန်တော်မြန်မာနိုင်ငံမှာနေထိုင်စဉ်ကလေအဲ့လိုပေါ့သူနေမကောင်းလို့စိတ်ကန်းသွားတာလို့ပါဆိုရင်လေဆီအောင်မွေးချက်ချင်းပဲအဲ့ပနီဆလင်လို့အဲ့တော့အဲ့တုန်းကတော့တက်ထရာဆိုက်ကလင်လို့အမော့ဆစလင်လို့ချက်ချင်းပေးချလိုက်တာပဲကျွန်တော်စင်ကာပူနိုင်ငံမှာလာရောက်နေထိုင်တဲ့အခါကျတော့ဒီနေမကောင်းလည်းမပေးဘူးပြအဲ့အဲ့လိုမျိုးတွေတွေ့တယ်အဲ့တော့ကျွန်တော်အဲ့ဒီဒီမှာ control တာကျွန်တော်တော်တော်လေးကိုဟောပြီနဲ့ကွာချနေတာလေတွေ့ရှိသွားတာပေါ့နော်အဲ့ဒီကဒီ antibiotic တို့အဲ့ microbial အဲ့ဒီဟာကျွန်တော်တော်တော်လေးကိုဟိုစိတ်ဝင်စားသွားတယ်ချစ်ရှုလိုက်တာပေါ့နော်အဲ့တော့လွန်ခဲ့တဲ့ဟို
ni pao mya so na ba 2016 la 19 la ka la di chano ai di ma conference ko twat tet do di national strategic action plan bo no di ba di antimicrobial resistance ne patte pi do tharu apwe phwe no prudi pa le so do di ho who wa lu di apin twa di agri food and veterinary authority so shi de ba di ma eva singapore so le a di ha shi de naw ka ministry of health ba de naw ka ai ho three-ray sounds ဆရာဝန်ကြီးပေါ့နော်အဲအဲ့ဒီဟာပါတယ်နောက်တစ်ခါကျွန်တော် National Water Agency ပေါ့ Public Utility Board ဆိုတာအဲ့ဒီကအဖွဲ့အစည်းကဒီကိုယ်စားလှယ်ကြီးပါပေါ့သူတို့တွေကပြီးတော့ဒီသူဖွဲ့စည်းပြီးတော့သူတို့ဘာတွေလုပ်ကြမလဲဆိုပြီးတော့ဒီ strategy ဆွဲလိုက်တဲ့အခါကျတော့ကျွန်တော်မှတ်မိတဲ့လောက်ကအဲ့တော့ core strategy အားလုံးပေါင်း5ခုဆွဲလိုက်ကြပထမတစ်ခုကဘာလဲဆိုတော့သူက education ပေါ့နော်နောက်တစ်ခုကsurveillance လုပ်တာပြ surveillance နဲ့ risk assessment ပေါ့နော် now through research ကိုကျွန်တော်တို့ကမ္ဘာလုံးမှာပေါင်းပူပေါင်းပြီးတော့ဘယ်လိုလုပ်မလဲ now prevention နဲ့ control of the infection ပေါ့အဲ့အဒီကိုဘယ်လိုလုပ်မလဲနောက်ကoptimization လုပ်တာပေါ့နော်အဲ့ဒီ antimicrobial use ကိုအဲ့ဒီက control ဘယ်လိုလုပ်မလဲဆိုတော့အားဒီကိုသူတို့အဲ့ဟိုဟိုအပေါ်တီဆွဲကြတာပေါ့နော်အဲ့ဒါလေးတွေကတော်တော်လေးတော်စိတ်ဝင်စားဘူးအကောင်းတာကိုတွေ့ရှိခဲ့ရပါတယ်အဲ့တော့သူတို့အဲ့ဟိုကျွန်တော်တို့အဲ့ဒီဟာကိုနောက်ပိုင်းမှာကျွန်တော်တို့ global action plan တို့ဘာလို့အဲ့ဟိုသူတို့လုပ်တယ်ဗျာအဲ့ဒီဟာ endorse လုပ်တာတွေပါရှိတယ်ဗျာအဲ့အဲ့ဒါမျိုးတွေဟိုဒီမှာလုပ်ကြတယ်နောက်ဆုံးကျွန်တော်စဉ်းစားလိုက်တာဒီမြန်မာနိုင်ငံမှာအများစုကဒီတရားဝင်တွေကတရားဝင်တရားအပြိုင်ဆိုင်ပေါ့နော်ငါရှိကိုလူနာမြန်မြန်လာမြန်မြန်ပြောက်ပတ်စံမြန်မြန်ရအောင်လို့ဆိုပြီးတော့သူကအပြိုင်ဆိုင်ဒီ antibiotic ကို abuse လုပ်ပြီးတော့ဟိုကုသကြအဲ့အပြဿနာရှိနေဆိုကျွန်တော်ထင်တာပဲကအဲ့တော့ဒီရောက်လာကျွန်တော်ကြည့်လိုက်တော့ဟွာနေတော့လေကျွန်တော်အဲ့လိုထင်တယ်အဲ့တော့ကျွန်တော်တို့ professional integrity ကတော်တော်ကိုအရေးကြီးတယ်ကဒီကျွန်တော်တို့ဒီ professional ရဲ့လုပ်ငန်းတွေမှာပေါ့နော်ဒီမှာဆိုရင်မြန်မာနိုင်ငံတို့ပဲဟို Singapore Medical Council ရှိတယ်ဒီ3 sensation therapy sensation council ရှိတော့ဒီ professional organization ညာနေတော့ဒါလေးသူက enforce လုပ်တယ်နော်အဲ့ဒီဟာကိုသူကချိုးဖောက်တယ်ဆိုလို့ရှိရင်အပြစ်ပေးတယ် license ကိုဥပမာဆိုနှစ်နှစ်တန်ဒီ3နှစ်တန်ဒီအဲ့ရစဲလိုက်တာလို့အဲ့အဲ့မျိုးတွေလောက်ကင်ဆောင်ရွက်တာတွေတော့ဒီမှာတွေ့ရတယ်အဲ့တော့မြန်မာနိုင်ငံမှာကျွန်တော်ထင်တယ်အဲ့အဲ့မျိုးတွေဟိုကျွန်တော်ထင်ဥပဒေနဲ့ regulation တွေပြဋ္ဌာန်းပြီးတော့ဟိုလောက်ကင်ပို့ပြီးတော့ဟိုဟိုပေါ့နော်ဟိုဟိုလူတွေရဲ့ဒီကျမ်းမာရေးတလိစံတွေရဲ့အဲကျမ်းမာရေးတွေကိုလုကင်ဆောင်ရွက်နိုင်တာတော်တော်လေးကိုအဆင်ပြေမယ်လို့ထင်ရတယ်။နောက်ကျွန်တော်လုကင်နေတဲ့နေရာကလည်းပဲဗျာအဲကျွန်တော်ကတလိစံနေတာရဲ့တလိစံတွေရှားပါတဲ့ဟာပေါ့နော်။အဲ့ဒီ eight step ဖြစ်နေတဲ့ဟာ eight ဟိုပေါ့ဘယ်လိုကောင်းလဲဆိုတော့ဒီတလိစံမျိုးကျွန်တော်တို့ရှေ့ကပွားများပွားများပြီးတော့တစ်တော်လေးကိုပြန်လှုပ်တာတို့အဲ့ဒါလေးကိုစနစ်မှာလှုပ်တော့ကျွန်တော်တို့လှုပ်တဲ့နေရာရဲ့ကိုက်ရမှာ reservoir ရှိတယ်ဗျဒီစကူမှာ reservoir ရှိတော့ကျွန်တော်တို့အဲ့တလိစံချီးတွေကိုကျွန်တော်ဒီနေ့ပဲအဲ့မြန်မာနိုင်ငံကရောက်ရှိလာတဲ့ကျွန်တော်ရဲ့သူငယ်ချင်းတယောက်ပေါ့နော်အဲ့ပင်စင်ယူသွားတာprof ကျွဲတော့တိမယ်တင်တယ်ဟိုဒေါ်ဝင်းဝင်းမြင့်လေအဲဒီကိုရောက်ရှိနေတာသူနဲ့သူကနင်တို့ချီးတွေကနေသွေးမလုပ်ဘူးလားဆိုတော့ကျွန်တော်လုပ်လို့မရဘူးဘာကြောင့်လဲဆိုတော့ carnivore dung ကသူကဟိုသူတို့ထဲမှာအဲ့ဟိုပါတယ်ဗျဒီပိုးပါတယ်အဲ့ပိုးကအပူချင်း200ကျော်မှသူကတည်တာဆိုတော့ကျွန်တော်တို့ကအဲ့ဟာကိုလုပ်လို့မရဘူးနားနားမှာ reservoir တွေရှိတော့ငါရေစေးချလိုက်ဖြစ်စေချီးတွေကအဲ့ထက်ကိုရောက်သွားတယ်ဖြစ်စေဒီရေတွေကစငုံမှာကျွန်တော်တို့ကရေတွေကိုကြိုချက်ပြီးတော့အစိုးရပြန်ပြီးတောက်ကြတယ်ဆိုတော့ဒီ public hygiene ဟိုဖြစ်ပေါ်ပါဖြစ်မှာဆိုလို့လေအဲ့ဟာကျွန်တော်လုတ်ခတ်မပေးတော့အဲ့ဒါကိုကျွန်တော်တို့ကပိုးပင်လေကန်းနားမှာအဲ့ဟိုအပူချိန်အများကြီးပေါ်ပေးထားတဲ့အဲ့ဟိုပါစိတ်ယူမှာကျွန်တော်တို့အဲ့ဒါကြီးနှိရှုပါအဲ့ဒါမျိုးလေးလုပ်ရတာဒါ environment နဲ့ပတ်သက်လို့ပေါ့နော်အဲ့ဒီဟာကိုကျွန်တော်ပြောပြတာပါဒါပါပဲကျေးဇူးပါကျေးဇူးပါဆရာကျေးဇူးပါခွင့်ဘုဒ္ဓတရပါတယ်တို့မြန်နိုင်ငံနေဘယ်လိုလုပ်ဆရာဦးမြင့်သိန်းပြန်ပြောမလားဟောကျွန်တော်အချိန်လေးရလည်းလင့်လာတော့ဆရာဦးမြင့်သိန်းပြောပြီးတော့ကျွန်တော် wrap up လေးလုပ်ဆရာဦးမြင့်သိန်းဗာများပြောမယ်မလို့ဟုတ်ပြန်လက်ထောင်တော့ဟောပြောကျော့ချ်တို့ရာမှန်ပါတယ်ကျွန်တော်တို့ antibiotics ကိုဝယ်လို့ရကျွန်တော်နားမှာကျွန်တော်နိုင်ငံလောက်မရှိအထိုင်းတော့မလေးရှားတော့စင်ကာပူလုံးဝဝယ်လို့မရတော့နော်ဝယ်ကိုယ်တိုင်ဝယ်လို့မရ prescription နဲ့မတော်ဝယ်လို့ရ
ကန်တက်ပေါ်ဒူကြီးလေဒါမသိဘူးပေါ့သိပါတယ်တင်ညာခုနပြောဒေါက်တာဦးကျော်ပြောခဲ့လို့ဝယ်ရတဲ့ကျွန်တော်တို့ရဲ့ပြည့်ချင်းလုံးနေတန်းကြီးဟိုလက်ခံနိုင်ကျွမ်းပေါ်မှာပဲလုံးနေဖြစ်တဲ့ဟိုဒါပဲနင်းနေများတော့ဟိုကျွန်တော်တို့စိုးရင်ဘူကန်တို့ဝယ်ရတဲ့လုံးတယ်လို့ပဲဒီကြီးတော့လိုက်နာလာကြတယ်အများကြီးတွေ့ရပါတယ်ဥပမာပြင်ကျွန်တော်တို့ဟိုကာစီနိုဂျင်နစ်ဖြစ်တယ်ဆိုပြ
ဟုတ်ကဲ့ပါဆရာဆရာအားလုံးကိုဒီကတော့တော်တော်လေးနဲ့ပြင်ပြပါလေဘူးသူတရရဲ့အများကြီးရပါတယ်ဆရာကြီးဦးအောင်ကျော်နောက်ဆုံး final ပေါ့ rap up ပေါ့เนาะကျွန်တော်နောက်ပါအစီအစဉ်လေးလေးပြင်ပြပါမယ်ဟုတ်ကဲ့ဆရာပြောချင်တာလေးပေါ့ဟုတ်ကဲ့ပါဆရာအားလုံးကိုဒီကတော့တွတ်တွတ်လဲလဲနဲ့ပြင်ပြပါလေဘူးသူတရရဲ့အများကြီးရပါတယ်ဆရာကြီးဦးအောင်ကျော်နောက်ဆုံး
อีเซียกุนาเปียวตัวเสียดอกดายาในสัวเปียวมาบาเสียอีดอกดายเออเอาโนดอกดามิวตันโนเสียมาดอกไข่หมาโรเลยดอกดาไข่หมาโรเลยจนเอาซีเซนมาเทถาบเลยเลยจ่าเลยบ่วิมิวเอ็ดเด็ดดอจนเอาเด็ดดอเลยลาวาเลยเนี่ยเด็ดดอกเว้ยจนเอาเราเนเนลี่บาดายากูคอมพรีเฮนซีฟอะโพรชเนี่ยตัวนี้เนี่ยจะบอกพี่ป่าเลยบูดูดาเลยเนี่ยตรงละเนี่ยตรงเฟซบุ๊กกับพี่น้าท้องไลน์บูดูดายาเมกู ตีดาแล้วอุจจรุโลบ่วนเว่ปล่อยได้คาจารอเราเลยบุทุดายาตัวล่ะบ่เนาะหลูนี่ဖြစ်ပါတယ်เสียดอกดายาในสู้ก็รอปริสิวาเสียเย็นบ่หมู่เวเนี่ยเสียเย็นบ่หมู่ช่อเน้สิไม่ขึ้นไหนจิชื่อเลยนี่ล่ะเนี่ยสอเสียอีดอกดาอุจจรเนี่ยเสร็จพี่แล้วบ่แม่ธรรมดาพี่น้องๆรอบบัดจัวนอกเดียวบ่เนาะอารมณ์เจื้อดินเนี่ยเสียอีวงจอเจื้อว่านอกรอบบัดส่งญาติดาบ่เนาะคนไหนบ่อารมณ์เสียอ่ะโอเคบ่เจื้อว่าเสียอ่ะเจื้อว่าเสียอ